အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့မြန်မာစာတွက်ပြီးကျွန်ုပ်နဲ့ကြွက်ကဲအယောင်ကြောင်းရဲ့အလားဆိုတဲ့ရုပ်ပြကတုံးလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘယ်လိုအညိုးရှိလဲမသိပါဘူး။တဲကြီးမဲကြီးရွာချနေတဲ့မူဟာမုံတိုင်းကထက်ဆင်လိုက်တဲ့အခါရွှေတဆင်ချောင်းရည်ပြင်ကပိုင်းလုံးကြီးများဖြစ်ပေါ်နေပါတယ်။တဝီဝီနဲ့လီအော်တန်ကြီးဟာနားကွယ်လူမတက်စူညံမြည်ဟီးနေပါတယ်။တကိုင်းများကျိုးပြက်ကချောင်းရည်ပြင်စီပြုတ်ကြပြီးဝလုံးထိုးစီးစစ်နေပုံမှာအသေးရစရာပေါင်လုံးလက်မောင်းလုံးလောက်ရှိတဲ့တကိုင်းကျိုးတွေကချောင်းရည်ပြင်မှာအရှိန်ပြင်းစွာစီးစစ်လာပြီးကြောက်ဆောင်များနေတိုက်မိတဲ့အခါတပြောင်းပြောင်းကျိုးချေသွားတံတွေကတရမလက်ထွက်ပေါ်နေပါတယ်။လေပြင်းဟာဆက်မပြတ်ကျနေတဲ့မိုးရေစက်များကိုဆွေးမွေးလမ်းကြောင်းပြောင်းနေတယ်။လင်ငယ်တစ်စင်းဟာချောင်းရည်ပြင်မှာမြုပ်ချီပေါ်ချီဖြစ်နေတယ်။လင်ငယ်ဟာထိမ့်သိမ့်မဲ့သူမဲ့နေတယ်။ရေစီးချောင်းအတိုင်းဝလုံးထိုးမျောပါနေတယ်။ကြောက်ဆောင်နဲ့တွေ့ရင်ပေါက်ခါတိကဖြတ်တန်းသွားတိုင်းလေပေါ်မှာလူနှစ်ယောက်မှဇောကြွေးများပြန်ပြီးအသက်ပင်မရှူအားပါဘူး။၎င်းနှစ်ယောက်ကတခြားမဟုတ်ပါဘူး။ကျွန်ုပ်မြန်ရစာတွေ့ပြီနဲ့တပည့်ကျော်ဘိုက်ကလေးပါ။ထိုစဉ်ကကျွန်ုပ်တို့ရဲ့စုံစားခန်းတွေကတိတ်ထိတ်စရာဖယားဖယား။ကျွန်ုပ်နဲ့တပည့်ကြီးမှခြေရောလက်ပါကျိုးဖြဲခိုင်မြဲစွာတုံနောင်ခန့်နေရတယ်မလုံနိုင်ပါဘူး။လေပေါ်မှာပက်လက်ပဝင်းကျံမှာကဘာပြက်နေတယ်လို့ပြင်းထန်တဲ့မိုးပေါင်များနဲ့လေမုန်တိုင်းဟာကျွန်ုပ်တို့လေကိုချောင်းရည်ပြင်အောက်ကိုဆွဲယူနှမြုံနေတယ်။ချောင်းရည်ပြင်ဟာမန်ဖီနေတဲ့မွေးနကားကြီးပေါ်မှာတဟဲအတန်ပေးပြီးလင်းမြန်စွာရွှေရှားနေတယ်။ဆက်တော့ကျူကျူဟာပြက်မရဘူးဗျ။ဟင်လေလေနဲ့ကြကြောက်ဆောင်ကြီးတိုက်မိတော့မယ်။ဟုတ်ပါတယ်။လေဟာကြောက်ဆောင်များနဲ့ပုခါတီကလွဲခဲ့ပြီးမှယခုတွေ့ရတဲ့ကြောက်ဆောင်ကြီးမှာကြီးမားလွန်းတော့ဒီတချီမှာကိုချိုးနေတော့မယ်။လေဟာလေမြန်တော့အဟုန်ဖြစ်ရေစေးကြောင့်အလေရှိကြောက်ဆောင်ကြီးစီကိုပြေးဝင်သွားပါရယ်။ဖယားဟာကဲပါ။မိုးပြိုင်ပြိုင်ကြကြဲပြီ။ကျွန်ုပ်ကတော့မိုးရင်းကာလာကိုအိတ်ခမ်းတွင်းမှာပဲကွေးလျက်ဇိမ်ယူချင်ပါရယ်။ဒါပေမဲ့၎င်းကိုကျွန်တော်ဇနီးမသိမြင်ကခွင့်မပြုပါဘူး။တော့ကတော့ပြီ။ဟိုက်ဘာလဲမြင်။အမဲပြစ်မထွက်ဘူးလား။ဒီနေ့ကုံစည်းနှုံးနဲ့အမိလိုက်နိုင်အောင်ရှင်ဝရိယာရှိအောင်။ဘာရောမိမောင်ရှာမကြွေးချင်ဘူးလား။အကျွေးချင်မကျွေးဘူးပြောလိုက်စမ်းပါကတ်တော့ပေးဟိုက်လာလာဘိုက်ကလေးဒီလိုနဲ့ကျွန်တော်မြန်ရစာတွက်ပေးနေတဲ့ဘဲကျော်ဘိုက်ကလေးတို့ဟာမိုးတပြိုင်ပြိုင်ကြချင်းကိုအန်တူကမရားကျွေးမှုအတွက်အမဲပြစ်ထွက်ခေရှာပါတယ်မိုးရင်းမှုတီကျော်မှတ်ချင်းရင်တန်တို့ကိုခံရတယ်ကိုက်လိုက်တဲ့ချင်းတွေကွာကျွန်ုပ်တို့လည်းမိုးအေးအေးမှာစိတ်နဲ့မကွေးနိုင်ဘူးနော်ကုတုကံပေါ်ဆရာတို့ရဲ့မိုးရင်းမှုတလိမ့်ဆန်များပင်တွင်းအောင်နေကြတယ်ကျွန်ုပ်တို့လူသားတွေကအနားမယူနိုင်ပါဘူးဟောဟိုမှာရုံတကောင်တားကောင်ကြီးမရလဲရုံတကောင်ရှာပြီးအမဲရပြီလို့ပြောကအိမ်ပြန်နှက်မယ်လို့စိတ်ကိုပြီးကျွန်ုပ်တို့စူးစမ်းပန်းစားချင်းကပ်ခဲ့တယ်ရုံကကျွန်ုပ်တို့ချင်းကပ်လာခြင်းကိုသိဟန်မတူပါဘူးဒါပေမဲ့ရုံမှာကျွန်ုပ်တို့ဘက်မလဲဘူးကြောခိုင်းပြီးစန့်ကျင်ဘက်ကိုသာကြည့်နေတယ်တော်တော်အနှံ့မရှိတလိမ့်ဆန်သိပြီးတော့ကျွန်ုပ်လဲကြောခိုင်းနေတဲ့ရုံတငယ်ကိုနှလုံးပြူးနဲ့ချိန်ပြီးပြစ်မဲ့အရွယ်မမျော်လင့်တော့ဖြစ်ရတဲ့ခုဖြစ်ပေါ်ခဲ့ပါတယ်ဟာတော်ခွေးမြတ်ဟာရုံသူငယ်ကြည့်နေရအရှက်မှရုတ်တရက်ပေါ်ထွက်လာပြီးရုံကိုအမေးဖြတ်လိုက်ရခနာချင်းမင်းအယူတခြားအသားတခြားဖြတ်သွားတယ်ကျွန်ုပ်တို့လည်းစက်တီတည်သွားအောင်မှတတိပြန်ရတော့တော်ခွေးမြတ်ဟာကျွန်ုပ်တို့စီကိုခုံဝင်လာတယ်ဘိုက်ကလေးရေပြည့်ဟာတနက်နှစ်ချက်ပြက်ပြီးချီထိုးချိန်မမရဘူးဖနောင်းနဲ့တင်ပါတသားလေးကြအောင်ပြည့်ရတယ်အသက်လူပြည့်ရတယ်ဘိုက်ကလေးကလူပူးတလောက်ခြေသွက်တယ်မတွက်လို့မဖြတ်ဘူးမိမမရသေးဘူးကျွန်ုပ်တို့မှာတော်ခွေးချက်အပြေးမမြန်အောင်မိယာလှက်ဟက်လိုက်မယ်လာလျော့ကျွန်ုပ်တင်ပါမှာအေးကနေအထေးအတွေကိုခန်းစားလိုက်ရပြီဂရောင်းကြိုက်မှာပြုတ်ကတော်ခွေးပစက်ထည်ကိုရောက်နေတယ်ကံကောင်းလို့သာတင်ပါမှာတော်ခွေးပစက်ထည်အကွင်းလိုက်မပါပါဘူးဒါပေမဲ့တော်ခွေးမှာပစိုးမလွတ်ချင်ရကျွန်ုပ်နဲ့အတူစမ်းချိန်မီပြေးလိုက်တယ်လို့ရှိနေတယ်ဟဲ့လွတ်လေထုံးစံမရှိကတော့ပြီကျွန်ုပ်တို့မှာအသက်လူပြေးရတော့အမောဖောက်လာချေပြီတတော်လုံးကတော်ခွေးဟောင်းတန်တွေမန်ဖီတန်များဖြစ်ကဘာပြက်တယ်လို့ပဲနောက်ပြန်လှည့်ကြည့်ရတော့ခွေးမြတ်ကသွားဖြဲသားနဲ့အသေးရစပွဲဘိုက်ကလေးကကဘယံပေါ်ပြေးတက်တယ်ကျွန်တော်လဲဘိုက်ကလေးခြေကိုဆွဲပြီးတော့ကဘယံပေါ်တက်တယ်ဂရောင်းကြိုက်ကြိုက်တဲ့တကောင်သားကတန်ရောစင်တွေ့လွန်လာပါတယ်ဘိုးဖနက်ကိုတကောင်ကလည်းခဲလိုက်ပါသေးတယ်မိုးရွာလို့မြေသားနူးညံ့ချင်ရကြောက်တုံးများပြိုကျကုန်တယ်ကြောက်တုံးတွေကအောက်မှတက်လာတဲ့တော့ခွေးမြတ်ပေါ်အရှိန်ပြင်းပြင်းကျလျာတော်ခွေးများမှာကြောက်တော့များအောင်မှမရှုမလာဖြစ်ကုန်ကြပြီကျွန်တော်လည်းအပေါ်ထိကရောင်းကြိုက်ကိုကြိုက်ပြီးပါလာတဲ့တော်ခွေးကိုနှလုံးပြူးနဲ့တိတ်ချိန်ပြီးစီဝင်ချုပ်ပေးလိုက်တယ်
တော့ပါသေးတယ်ထီလို့တောခွေးတွေကကြောက်တုံးပြီသူဒဏ်ရာရသူတို့ဖြစ်စုညံစွာအော်ဟစ်နေတယ်အသက်လူပြေးခဲ့ရရာယခုမှပတ်ဝန်းကျင်ကိုကြည့်မိတော့နေရာစိမ့်ဖြစ်နေတယ်ဘယ်စီကိုရောက်နေပါလဲထို့စဉ်မိုးပြိုပနံရှီတန်ကြီးကြားလိုက်ရလို့မော့ကြည့်လိုက်ရာအမှုရာဆိုးသွမ်းပြီးရုပ်ရည်ကြမ်းတမ်းလာတဲ့လူစုများကိုတွေ့ရပါတယ်တတုံးနဲ့ခင်တို့ရှီစရာဥပဒေတွေနဲ့ဘာကောင်းနေလဲကွာဟိအမသူတို့ကပဲပြောရတဲ့ရှိသေးဟဲ့ဒီမှာမြန်ရစာတွတ်ပြီဆိုတာမကြဘူးဘူးလားကတုံးစာဟုတ်လားကတုံးစာတော့ဖတ်ဖို့ရဲအဲ့ဒီကတုံးကကျွန်တော်အကြောင်းရေးထားတာပေါ့အဆက်ပဲဟေးကတုံးပောက်ကရရပြောမနေစမ်းနဲ့ဟိုကတုံးနဲ့ရုပ်ကမင်းရုပ်ထက်အပုံကြီးချောတယ်ဒုက္ခကတုံးရုပ်ကတော့ကျွန်တော်ထက်ချောတဲ့ဒီနေ့ကံမကောင်းပါလားစူဇန်မင်းတို့ဘယ်ရောက်ကောင်းနေလဲဒီကိုဘာလာလောက်တာလဲအလဲလာတာပါအေးဟုတ်ပါအမေးပြရင်တောခွေးတွေလိုက်လို့ပါဩတတ်တဲ့မင်းတို့မိုးမောင်ဆိုတာကြားဘူးလားမိုးမောင်အမြည်ကြားလိုက်ရနဲ့ကျွန်ုပ်မှကြောယူတဲ့စိတ်သွားရပါတယ်။မိုးမောင်တရင်ကကျွန်ုပ်တို့နယ်မှာနာမည်ဟိုးဟိုးကျော်လာပါတယ်။ဟိုက်နာမည်ကြားရုံနဲ့တက်သွားပြီ။လူသက်တမားတိုက်ချင်းအနုချန်းစီလူရချင်းတို့အပြင်ရှေးဟောင်းဖျားဆင်းတို့တော်များခိုးယူချင်းတို့မှနာမည်ကြီးလာပါတယ်။တပည့်တွေကလက်မယော်များ။ gain စကန်းပြန်ကြမဟဲ့။သူတို့ဘလို့စီရင်ခဲ့မလဲ။လွယ်ပါရဲ့ကွာ။သူတို့လည်းစုံစားရအောင်ပေါ့။နှစ်ယောက်စလုံးလက်ပြန်ကျိုးတုပ်ပြီးလေတစင်းနဲ့ချောင်းရွက်တိုင်းမျောပေးလိုက်ပါကွာဟုတ်ဘူးလားဟုတ်တယ်ဗျစိတ်ကူကောင်းလာတယ်ဗျချောင်းရည်ပြင်ဟာတောင်ကြီးတို့ဖြစ်တဝုံဝုံစီးစစ်နေတယ်လေမပြောနဲ့တကိုင်းကြီးများပင်ကြောက်ဆောင်များဖြင့်ရိုက်ခတ်ပြီးကြိုးကြေကုန်ပါတယ်ငင်ငိမ်လေးသွားစမ်းရုတ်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 လုံးမမကြမ်းနဲ့နော်မိုးမောင်ကကျွန်ုပ်တို့ကိုအပြောင်ရှင်းနေပြီသွားပြီဗျမြန်ရစာတွတ်ပြီရေအမြအမြအမြလေမုံတိုင်းနဲ့အတူအစာမှန်ဖြစ်နေတဲ့ချောင်းရည်ပြင်မှာကျွန်ုပ်တို့မျောပါခဲ့ရပါတော့တယ်။လင်ငယ်ဟာကြောက်ဆောင်ပြေပုတ်ခါတေကလွဲချော်ခဲ့ပြန်ပါတယ်။ကျွန်ုပ်တို့ဟာကံကောင်းထောင်းမစွာအတက်နဲ့ကိုအိုးစားမကွဲကြသေးပါဘူး။တော်ရသေးရဲ့ဟာဆရာတော်မကြီးစံချောင်းလယ်မှာအင်ကြီးတလုံးဟုတ်တယ်တိတ်ထူးဆန်းတာပဲ။ကျွန်ုပ်တို့လေကမိုးရဲလေထဲမှာရေစီးအတိုင်းမျောပါနေရမှာချောင်းလယ်ရှိအင်ကြီးနာချင်းကပ်မိပါတယ်။တိုင်ကုတ်တစ်ခုပေါ့ခြေနဲ့ရောင်ချိန်မယ်။ကျွန်ုပ်ကတိုင်ငုတ်ကိုခြေဖြစ်အရဆွတ်ချလိုက်ပါတယ်။ခြေနှစ်ဖက်ချားမှာတိုင်ငုတ်ချိန်ပြီးတော့လေဟာရေစီးအတိုင်းချလေဆင်းသွားပြီးတိမ်မောက်လူလူဖြစ်နေရဲ့။ဖယားဖယားမှောင်ရင်တော့အသေးပဲ။တောင်းခံထားရရကျွန်ုပ်ခြေထောက်နှစ်ချောင်းရှေ့ထွက်လာမှပဲစိုးရင်ရပါတယ်။အင်ရှင်တို့အင်ရှင်တို့ကဲကြပါဖြို့ကျွန်ုပ်နဲ့ဘိုက်ကလေးကအတန်ကုန်အော်ဟစ်ခေါ်ပြီးမဲ့လေ။ကျွန်ုပ်တို့အတန်ကမိုးတန်လေးတန်ချားမှာကွဲပြောက်လို့ထင်ပါတယ်။တစုံတရာလှုပ်ရှားမှုမတွေ့ရပါဘူး။ဗျို့အင်ရှင်တို့ကုညီပါအောင်။ဘိုက်ကလေးရဲ့လေကောင်းထွက်လို့မတက်ကောင်းအောင်လိုက်တဲ့ဂျိန်လောင်နဲ့ဝမ်းကောင်းတန်ကြီးချောင်းအိမ်ပေါ်မှာဂျိုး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 အတန်တွေကိုကြားလာရှာပါရယ်။ဟောအတန်ကြားတယ်ဟေ့လာပြီ။ဒုစင်မဲမဲအရာတစ်ခုဟာတဲအတွင်းမှာတဆင့်ကျွန်ုပ်တို့လှေပေါ်ကိုလွင့်စင်ကြလာတယ်။ဟဲ့ဘာကြည့်လဲ။လေပေါ်မှာမှောင်နေချေရလွင့်ကြလာတဲ့အရာကိုသေချာမမြင်ရအောင်။ခနာကိုကိုတီကောင်လိုကြွက်သားများအလျှော့အတင်းပြုတ်လောက်ပြီးအနာကပ်ကြည့်လိုက်တော့ကျွန်ုပ်တို့ခေါင်းတပန်းကြီးသွားပါတယ်။ဘိုက်ကလေးကသပင်မွေးတွေထောင်ထထားပြီးကျွန်ုပ်ကထောင်စရာသပင်မရှိလို့မထောင်ရပေမဲ့လွန်စွာမှတဲထိတ်ရင်ဖို့ဖြစ်ရပါတယ်။အမလီဒါလူလက်ပြက်ကြီးပါလားဗျ။ဆက်တော့နန္နာဘဝဗျာတရေချောက်တာကျွန်ုပ်လဲဆော့ထားတဲ့ခြေကိုအလင်းမြန်ဖြုတ်လိုက်ရလေဟာအင်ကြီးစီမှာကွာသွားပြီးရေစီးကြောင်အတိုင်းလင်းမြန်စွာမျောပါသွားပါတယ်။ကျွန်ုပ်တို့ကဇောကြီးများပြန်ထွက်လာအောင်ကြောင်းရုံရပါတယ်။ဒါပေမဲ့၎င်းထက်ပင်လိပ်ပြာလွင့်စင်စရာဖြစ်ရက်ကကြုံလာပါတော့တယ်။၎င်းမှာအင်ကြီးဟာကျွန်ုပ်တို့လှေနဲ့အဆက်အသွယ်ဘာမှမရှိပေမဲ့လည်းနောက်မှထက်ချက်မကွာအနီးကပ်အမီလိုက်လာတာကြောင့်ပဲ။ဟိုက်ဆက်ဆက်ဆက်တော့အင်ကြီးလိုက်လာနေပြီ။အေးဒုက္ခပဲဘလို့လဲဟာ။တချိန်ကကျွန်ုပ်တို့ကြုံခဲ့ရဘူးတဲ့ချောင်းလယ်မှာအင်ကြီးအကြောင်းသင်တို့မှတ်မိကြအောင်ပဲထင်ပါတယ်။အင်ကြီးပေါ်မှာလူတွေအလောင်းကြီးတွေ့ခဲ့ရတဲ့အကြောင်းပဲထိုခါကလည်းလှိလို့ရအောင်အင်ကြီးအမိလိုက်လာခဲ့ဘူးတယ်ဒါပေမဲ့ထိုစင်ကလှိနေအိမ်ကျိုးတွဲထားတာကိုမဖြုံးမိလို့သာအင်ကြီးလိုက်ပါနေတဲ့အောင်ကြောက်စိတ်ဖြစ်ထင်မိခြင်းဖြစ်ပါတယ်ယခုတော့ဘာအဆက်အသွယ်ရမှမရှိပဲလေနောက်ကိုအင်ကြီးလိုက်ပါနေခြင်းကထူးဆန်းလာပါပြီကျင်းချင်းအင်ကြီးမှာလေငယ်လေးကိုဝါးမြူတော့မရအောင်အောင်းမိုးလာလေရာအာဆရာတို့အလုပ်လုပ်လို့ပါအောင်ဗျကျွန်ုပ်တို့လည်းဒီတချီတော့ကိုချိုးနေပါရောလို့ထင်နေတယ်။အင်ကြီးဟာလှိနဲ့နီးကပ်လာစဉ်တရဝါကြီးတကောင်ကကျွန်ုပ်တို့လှိပေါ်ကိုခုန်တက်လာပါတော့တယ်။လှိဟာညံ့ငနေဖြစ်သွားတယ်။ကျွန်ုပ်လည်းလက်ပြလွင့်စင်မတက်ကြောက်ရွံ့ရကာ
ထိုတရဝါကြီးကိုတေချာစွာကြည့်မိလိုက်တော့၎င်းမှာကြားကြီးတကောင်ဖြစ်နေတာကိုတွေ့လိုက်ရှာပါတယ်။ကြားကြီးရဲ့မန်သွင်းတန်ကလေမိုးတန်နဲ့အပြိုင်ချင်းလောင်ရှာတော့တာမန်လူဖို့ကြောက်သေးပြန်ပြန်ပါလောက်ပါတယ်။ကြောက်ကြောက်လုံးလို့ပါ။တကူကန်ကောင်းတာကအင်ကြီးပေါ်မှာကြားကြီးခုန်ကူးလာနဲ့အင်ကြီးမှာကြောက်ဆောင်နဲ့ညီကချောင်းတနေရာမှာတန်ခဲ့ခြင်းပဲ။သူမဟုတ်ပါကအင်ကြီးဟာကျွန်ုပ်တို့လှင်ငယ်ကိုတိုက်ခွဲနှိမ့်မြုပ်ပစ်နိုင်ပါတယ်။ဖယားကဲပါထိုစင်ကကျွန်ုပ်တို့အဖြစ်ကမတက်တာလှပါဘူး။တကူလုံးမလို့ရှားနိုင်အောင်ကျိုးတို့ခံနေရတယ်ကြားတဲ့။ကြားကြီးနဲ့လေတစင်းနဲ့စီးနေရကြရ။ကျွန်ုပ်တို့အဖြစ်မျိုးကိုဘသူရဲဝံ့စွာရင်ဆိုင်နိုင်မလဲ။ရှာပါ။ကြားကြီးကကျွန်ုပ်တို့စိတ်ချင်းကန်လာကြရ။လွန်စွာမှနီးကန်လာတော့ဘိုက်ကလေးကကြောက်ရှာလွန်းလို့ခရောင်ကတန်းဖြစ်နေပြီ။ထိုစင်ကြားကြီးကကျွန်ုပ်တို့စိတ်ချင်းကန်လာကြရ။လွန်စွာမှနီးကန်လာတော့ဘိုက်ကလေးကကြောက်ရှာလွန်းလို့ခရောင်ကတန်းဖြစ်နေပြီ။ထိုစဉ်ကြားချီရကျွန်တော်ခြေထောက်ကိုကုန်းဟတ်လိုက်ချေရကျွန်တော်လည်းဒီတချီတော့သွားရှာပေါ်သဘောနဲ့ရင်တုံလှစွာမမိတ်မတုံကြည့်နေလိုက်ပါတယ်ကြားချီပါဆက်အတွင်းကျွန်တော်ခြေထောက်ပါသွားတယ်ကြားချီရအာရပါရကိုက်လိုက်ချေရကိုက်မရရှာပါဘူးအချောင်းကကျွန်တော်ခြေထောက်မှာကျန်ခဲ့ပြီးတွပိဖနက်သားသူ့ပါဆက်ထဲပါသွားခြင်းပဲတေးဖနက်ကြီးဝါနေရရလူအသားလူချိုးချင်းငန်ဆက်အရသာမရှိတော့တကောင်သားကြားချီတိသွားပြီးထွေးထုတ်ပြက်လိုက်တော့ကျွန်တော်ရဲ့တွပိဖနက်ကချောင်းရည်တွေကိုကျသွားပါတော့တယ်။နှမျောလိုက်တာအခုလိုမိုးရင်းစီဖို့တွပိဖနက်တွေရဈေးကြည့်ပါပဲ။လာတော့တွပိဖနက်တွေငွေကင်းအန်ဒီရဲ့စိတ်ချရတယ်ရှင်လင်းမစင်ဘူး။ကြားကြီးဟာတဖန်ကျွန်ုပ်ရဲ့ဗလာတက်တက်ပြက်နေခြေထောက်ကိုကုန်းဟတ်ဖို့ပြန်လိုက်စဉ်ဘိုက်ကလေးကပြတ်တော့ညံစွမ်းဖြင့်လေလံနှစ်ဖက်ကိုလှုပ်ပေးလိုက်ရလေကိုလူးစေပါတော့တယ်။လေဟာမှောက်မလို့လူးလိမ့်နေတော့ရကြားကြီးဟာအူတူအန်တန်ဖြစ်သွားပြီးထိုင်ချလိုက်ရတယ်။ဟိုက်ရှင်မကူးတဘူးအဲ့လိုမညစ်ပါနဲ့ကိုပိုက်ကလေးဘိုက်ကလေးနဲ့အတူကျွန်ုပ်ပါလှေကိုလူးလိမ့်နေချေရလှေဟာရေမျက်နှာပြင်နဲ့လွန်စွာမှနီးကန်နေပြီကြားကြီးဟာမျက်လုံးမျက်စံပြူပြီးလှေချမ်းပြင်ပေါ်မှာဝစ်နေရှာပါတယ်ရှေကူးတနဲ့မတက်ထားမိတာမှားပြီဆဆဆတော့တိတ်မလုံးနဲ့တကယ်မောက်သွားရင်ကျွန်တော်တို့ရေမကူးနိုင်အောင်အေးဟုတ်သားခွေးမသားကြောင်ကြောက်အောင်လူပေးနေရနဲ့ကိုဖို့ကိုမိသွားရတယ်เจ้าเมียคุยมาตาจ้าเรตู่จ๋าคุยมาตากระดงนี่ๆอ้งปอกว่าดีโลเนี่ยจ้ามาท้าวชาวินเนี่ยมาถ่มลาเยจิยาเจ้าตู่อ่ะจ้าตั่วตะยันอี้ยาเรจ้าญ้องเปค้าสั่นยิมเป็นสั่นกวนไม่เปียวหลิโอหลบไปไล่ยิจ้าขะเมียญะลงปิ้วเนี่ยยาเรหลุดตองไม่หลุดเยอย่างบาเวลากระตบไปดีโลเนี่ยลีญิงลาไปไล่เลยย่อบาลาเรยองนี่เป็นปิ้วลาเฉยไปเจ้าแลปาวินฉิงก็อเก้กัดจิยาเจ้าตู่จုံน้ายหยัวย่องยันเต็มไม่รู้တော့จองติยาโลလွန်စွာမှဝမ်းသာမိပါတယ်ဝင်းချင်ဟာလင်းချမ်းလာတယ်ညကအသက်လူခေရလို့တတိမရပေမဲ့မနက်ခင်းအေးဆေးလာတဲ့အခါဝမ်းတွင်းမှာတကြုံကြုံနဲ့စလာပါတယ်ကြားကြီးရဲ့ဝမ်းကောင်းတွင်းမှာအစာတောင်းတန်ကြီးကကြောက်ခမန်းလေးလေးထွက်ပေါ်လာတယ်ဒုက္ခနေအောင်ပြူလာတော့ကြားကြီးကလွန်စွာမှလှပါတဲ့အကောင်ကြီးဖြစ်ကြောင်းတွေ့ရတယ်ကြားကြီးရဲ့မျက်လုံးများကကျွန်ုပ်ရဲ့ခြေထောက်ကိုစူးစိုက်ကြည့်နေတာကကျွန်ုပ်မှာအသေးရလာတယ်သူလည်းပိုက်စာနေလေပြီကောင်းလိုက်တဲ့တွပီခြေထောက်စပြုတ်ရှာတပြင်းပြင်းလှုပ်ပြီးထဖို့ပြင်ဆင်တိုင်းကျွန်ုပ်တို့မှလည်းလေနေရန်ကိုသာတင်တွင်လှုပ်ပေးနေရတယ်။ကြားကြီးမှလည်းလေမောက်မှကြောက်ရွံ့လို့ငြိမ်ပြီးဒေါသထွက်နေရတယ်။လေပေါ်မှာမှုပေါ့ကွာ။ဆရာတော့ဒီကောင်ကြီးဟာအိမ်ပေါ်ရောက်နေတာကိုဗျ။အိမ်ကြီးပေါ်ကလူတက်စားပြီးညကကျွန်တော်တို့လေတဲ့လက်တစ်ဖက်ပြစ်ချတာသူပဲဖြစ်ရမယ်။ဒါပေါ့ကွာ။နာနာဘဝဆိုတာမရှိပါဘူး။တတ်တဲ့အိမ်ကြီးကကျွန်တော်တို့လေနာကိုလိုက်လံတာကတော့ဟန်ဦးစရာပဲဗျ။အေးကွာ၎င်းဖြစ်တဲ့နှစ်ကညမောင်မောင်မမဲမှာမျက်စိလှဲ့စားသလားအကြောင်းလွန်ပြီးထင်ရောင်ဝူးတော်လားကျွန်တော်မတွေ့တတ်တော်ပါဘူးရှိတ်တိုးမလာနဲ့နော်ငါးစာဖြစ်သွားမယ်လျာကြုံတိုင်းရွာကိုဝင်းချဲပြီးဟာဥတုကြီးတို့ကြည်စမ်းမအောင်ကြားကြီးဖမ်းလာတယ်ဟဲ့ကန်းဆက်စီမှာကလေးတယောက်ရဲ့စူးစူးဝဝအော်တန်ကြောင့်ကျွန်တော်ခေါင်းထောင်ကြည့်မိတယ်ခဏချင်းပင်ကြုံတိုင်းရွာရဲ့ချောင်းဆက်မှာလူစုလူဝေးကြီးဖြစ်သွားတယ်လူအုပ်ကြီးဟာလှေမျောရအတိုင်းပြေးလိုက်နေကြတယ်။ရှေဆုံးစီမှာနှလုံးပြူတကားကနေဥဆောင်ပြေးလွှမ်းနေသူကရွာတကြီးပါစေပဲ။ဟာဆဲတော့ဖမ်းပြီးတင်လာတဲ့ကြားကြီးကကြီးချက်တအားပါလားတော့။အေးဟာသူတို့ဖမ်းလာတာမဟုတ်ဘူးဗျ။ကိုဘသာခုံတက်လာတာကြားနှက်ပြစ်ခံရပြီ။ဟင်ဆဲတွက်ကဘာဖြစ်လို့ခေါင်းလေးပဲပေါ်နေရလဲ။တေချာကြည့်ပါဦးဟာ။ဟဲဆဲတွက်တို့ကကြိုးတုတ်ခံရတာ哦။ဘသူတုတ်တာလဲ။ကြားကြီးကတုတ်လိုက်တာလား။မစိုးဒီရွာသားတွေအတွေးခေါ်ကောင်းတယ်ကြားလောင်နေနေအဆင်ရှိတယ်အဲ့ဒီရွာသူရွာသားတွေက
ဒီတစင်းနဲ့ကျွန်တော်ကိုလာခဲ့မယ်လို့စိတ်မကူးကြဘူး။ပြေးလိုက်ပြီးအေးမရဖက်မရစကားများနဲ့သာချိန်ကုန်နေရချေရ။ကျွန်တော်တို့ရွာမှာလူများအဖက်ဖက်ကမတိုးတက်တာကလည်းမဆမ်းပါဘူး။ညကအိမ်မက်ထဲမှာလူပြိုကြီးစောတံမောင်ကကျုပ်ကိုလေဟဲရင်တွေခုန်လိုက်ပါပြီကလတ်တက်စင်ရဲ့။ရခုနေသားလေးတစင်းရှာပြီးမင်းမြန်လော်ခတ်ကဲကြရင်ကိစ္စမပြီးပြန်ဘူးလား။ကျွန်တော်တို့ကလာရောက်ခဲ့ကြပါလို့အော်ရင်လည်းမတင်တော်လာပါဘူး။ဒီလိုနဲ့လူအုပ်ကြီးမှာပြေးတာလိုက်နေချေရရွာနှန်းရှည်ဆုံးတော့မယ်။ဘာစီပြက်ပါပြာကြားကိုတကြီးပါစီလည်းမုံမုံတုံတုံနဲ့တနတ်ထိုးချိန်တော့ကျွန်ုပ်တို့ခေါင်းနှပန်းကြီးသွားပြီးတော့ဇက်ပူနေရတယ်။ဘာစီမပြစ်နဲ့မပြစ်နဲ့ဘာစီလက်ကိုကျွန်ုပ်တို့သိတယ်။အမတွတ်ပြာများပြောင်းရသေးတယ်။ကဲကွာ။ကြားကြီးမှာလမ်းဖြန်ပြီးတုံငနေဖြစ်သွားပြီမယ်လေ။အိန္ဒြေပြက်အောင်မရှောင်။ကျွန်ုပ်နဲ့ဘိုက်ကလေးသာရှိသမျှကြွက်သားတွေကိုညှစ်ထုတ်ပြီးခုံပြီးတော့ရှောင်းလိုက်ချေရလေထဲမြောက်တက်သွားပါတယ်။ကျွန်ုပ်ရှောင်းကားမှာကျွန်ုပ်အုတ်ထုပ်ကိုကြည်စံခခဲ့တယ်။ဟိုက်မရှောင်ရင်လွတ်တယ်။ကြားသိနေလေ။ကျွန်ုပ်တို့လေထဲမှာမြောက်နေစဉ်လေမှာရေစီးနဲ့ရှေ့ကိုရွှေ့သွားချေရကျွန်ုပ်တို့ပြန်ကြတော့ရေထဲကိုဟိုက်ဆရာတို့တို့ရင်းငုတ်သွားပြီပြို့ကြည်ရှောင်းတာလားမှမသိတာ။ဟဲ့။ကြားကြီးဟာလေပေါ်မှာအထီးကျန်ငောင်းစင်စင်ထိုအခါပြင်းလို့လားမသိဘူး။ဝမ်းကောင်းတန်ချီနဲ့ဟိမ့်ဟောက်လိုက်ချေရကြားကြီးဟိမ့်တန်ကြတော့တတိကေရွာသားတွေကကြောက်ရွံ့လို့ထွက်ပြေးကြတယ်။တကြီးပါစီလည်းအယောင်ယောင်အမမဖြစ်ချုံလဲစဉ်ကြီးစံထွက်သွားရ။ထူကြီးစံမှာအင်မတန်မှကြံကြံဖန်ဖန်ကြားကြီးရဲ့မျက်နှာကိုမှန်သွားတယ်။သွားပြီပြို့။ထူအခါမှရွာသားတွေလည်းရေထဲဆင်းပြီးကျွန်ုပ်တို့ကိုရေငုံရှာကြတယ်။ကျွန်ုပ်တို့ကရေမကူးနိုင်ကြဘူး။မုံတိုင်းနဲ့လှိုင်းကြမှာတေကံမရောက်ပဲ။တကြီးပါစီရဲ့ကြီးစံရှောင်းကမှရေနစ်တရမယ်ကိမ့်ပါလား။တခုကံကောင်းတာကအဲ့ဒီနေရာကရေအတန်ငယ်တိတ်ပါတယ်။ဝါရပြန်လောက်သာရှိတယ်။မြေပြင်ထည့်ရင်ခြေထောက်နဲ့တော့တော်တော်ပြီးတော့ကမ်းဘက်ကိုတက်ရပါတယ်။မုတ်ဆိုးမျက်လုံးမို့ရေထဲမှာရွာသားတွေရဲ့လှုပ်ရှားမှုကိုဝူတဝါတွေ့နေရတယ်။ရွာသားများဟာကြားကြီးကိုကျွန်ုပ်တို့အမတ်ဖြစ်ဝိုင်းဝန်းပွေးဖက်ကကမ်းဘက်ဆွဲတင်နေကြတယ်။တာမန်လူများဖို့သူတို့မျက်လုံးများမှာရေအောက်မှာတဲခွဲစွာမမြင်ရရှာဘူး။ကျွန်ုပ်တို့လည်းခြေတော့ရင်တော့ရင်နဲ့ကမ်းဆက်ကိုရှောင်းလာကြတယ်။ဟာဥတုပေကြီးပေါ်လာပြီ။ဟင်ရွာသားတွေရော?ဟုတ်ပါလွဲများနေကြသလား?ခဏကြာရွာသားတွေကကြားကြီးကိုဆွဲပြီးကန်းဆက်ပေါ်မှာပေါ်လာတယ်။ဟောဟောပေါ်လာပြီ။ဟင်ကြားကြီးကိုဆေးလာတာပါလား။ရှာလိုက်ရတာပြို့တွေ့တော့လေလေးလေးလိုက်တာ။ဟင်ဓာတ်ဓာတ်ဥတုပ်ပြီမှာမဟုတ်ပဲကြာကြာကြားကြီး။ထို့ကြောင့်ရွာသားတွေကကြားကြီးကိုခြံထားပြီးကန်းပေါ်ဥယားဖာယာပြေးတက်လာကြတယ်။ခင်ရရကြားကြီးကရေအောင်ဆုံဆုံပြန်မြုပ်သွားရပါတော့တယ်။ရက်ဆက်ပါပဲကိုရွာသားတို့ရဲ့ကျွန်ုပ်တို့ကကမ်းပေါ်မှာရှာအတိုင်းသားထွက်နေတယ်။တုံ့နောင်ထားတဲ့ကျိုးကိုဝိုင်းဖြေပေးကြရင်ဘလို့ဖြစ်ပြတ်တာလဲလို့ရွာသားတွေကအမေးရှိပေမဲ့လည်းကျွန်ုပ်တို့ကဟန်ကူဖို့နဲ့ကဲဘာစီရောပြီးတော့ဟင်ဘာလဲကျုပ်ကဘာကိုရောရမှာတော့ကျွန်ုပ်ဖမ်းလာတဲ့ကြားကိုဘာစီပြစ်လိုက်တာရေထဲကျဆုံးသွားပြီ။အလိုကြားကိုဆရာတွတ်တို့ကဖမ်းလာတာဟုတ်ပါမလား။ဆရာတွတ်တို့ကကျိုးတုပ်ခံနေရပြီးကြားကြီးကမိမ့်မိန်ကြီးထိုင်လိုက်လာတဲ့ဥစ္စာ။အမကျိုးတို့ခံရပြီးမလုံရှားနိုင်တော့တာတော့ကြားကြီးအားကြောက်ပြီးကော့ကော့လေးထိုင်လိုက်လာတာဗျဆက်ပြောပြလိုက်စမ်းပါကျွန်ုပ်ကျိုးတို့သာမခံရရင်ခမားကြားကျွန်ုပ်ကိုမျက်နှာနဲ့ကြောက်သေးပါရဲ့ရွှူရွှူတောင်ထွက်တဲ့ရေတောက်များလို့ရုံရခက်ကြီးပါလားလူဆရာတို့ကဘသူကကျိုးနဲ့တုံ့လွတ်လိုက်တာလဲဗျမိုးမောင်ဟိုက်ဖယားမိုးမောင်အတန်ကြားလိုက်တာနဲ့ရွာသားတွေကလန့်ပြန်သွားတယ်မျက်နှာပြက်ကုန်တယ်မိုးမောင်နဲ့ဆုံခဲ့ပြီးမှပြန်လေလွတ်မြောက်ခဲ့ရတဲ့ကျွန်ုပ်တို့လည်းတစီတရေတွေလိုဝိုင်းကြည့်နေကြတယ်။ဖះဖះမိုးမောင်လက်ကပြန်လို့လာတာအံ့ဖွယ်ပဲပြို့။ရံရစာတွတ်ပြီးမိုးပေါ်ဗျာ။တိနေလေ။လွတ်တယ်ဆိုတာလေသူတို့ကလက်နဲ့မတက်ချင်တော့ချိုးတုပ်လှေပေါ်တင်ပြီးမုံတိုင်းကြမှာအသေးလုံးလိုက်တာပါဗျာ။ကန့်ကြီးလို့မသေးတာပါ။လက်မခံအောင်ဒီမှာမှကံမကောင်းမှုဖြစ်မှာဆိုလို့ပြန်ပါ။ရမမင်း။ဒါနဲ့ကြားကြီးကရော။အိုးကျွန်ုပ်ဖမ်းလာတာပါဆို။ရောပါပါစေ။ဟိုက်ဒီနေ့ကံမကောင်းပါလား။တကြီးပါစီဟာမျက်နှာငယ်လေးနဲ့နှမျောကပ်စေးနေသူမှရောခန့်ထိလဲပြီ။ကျွန်တော်လဲအားရအောင်ချင်းတန်ကြာအစွမ်းပြပြီးမှ gain gain မယုံနိုင်လဲရှိပါစေတော့။နောင်ကျွန်တော်သားကောင်ပါလာတိုင်းကျွန်တော်စကားကိုနားထောင်ပြီးမှဝင်းကူညီပါနော်ပါစီ။ပါစီမျက်နှာလဲဝင်းပါသွားပြီ။ဟာဟုတ်ဟုတ်ကဲ့ဆရာတော်ကြည်ကျေးဇူးပါပဲ။ကျွန်တော်လဲနွမ်းနယ်လာပြီဖြစ်လို့အနားယူရန်အိမ်ကိုပြန်ခဲ့ကြတယ်။ကြားသားနဲ့စားရဖို့တီတီလေးကွာ။တိနေလေ။ကောနောင်ကိုင်းငွေခင်ကဟင်းရွက်ခူးထွက်လာတယ်။အိမ်မှာမုတ်ဆိုးမှမိခင်ကြီးဒေါငွေကြော့တာထမင်းချက်ကျန်ရပါတယ်။ညကမုံတိုင်းကြားခဲ့လို့
တကိုင်းများကျိုးကျေပြုတ်ထွက်နေတယ်။မိုးရေဝါလင်စွာတောက်တုံးခဲ့ရလို့တရွက်တွေကစိမ့်လန့်နေတယ်။ချောင်းတစ်လျှောက်အလေးချပေါက်နေတဲ့စားပင်တွေကအများပြားလှပါတယ်။ဟင်းရွက်ကိုဇောနဲ့ခုနေရင်အမလီကန်းဆက်မှာလူတယောက်မှောက်ကုန်ကြီးလဲကျနေတော့ရုတ်တရက်တွေ့ရလို့လက်ပြာလွင့်စင်မတက်ကြောက်ရွံ့သွားတယ်။ရေပေးပါ။အဲအသက်ရှိသေးတယ်။လူငယ်တယောက်ဖြစ်ကြောင်းနဲ့အဝတ်စားများကိုကြည့်ပြီးမြို့ရက်မှလာကြောင်းသိတာနိုင်တယ်။ညကမုံတိုင်းမှာတနေရာမှာဒုက္ခဖြစ်ပြီးရေစီးချောင်းတိုင်းမျောပါခဲ့ပုံရှာတယ်။အနည်းပတ်ဝန်းကျင်မှာလူသူမရှိပါဘူး။ငွေခင်ကရဲစုံပြီးတော့ထူမလိုက်တယ်။ရေတိုက်ပါ။ငွေခင်ကရေတန်းတန်းကိုလက်ခုပ်နဲ့ရှူပြီးတော့တိုက်ပါတယ်။ထိုလူဟာငွေခင်လက်ခုပ်ကိုအငမ်းမရဆော့ကင်ပြီးတောက်တော့အပြိုစင်ငွေခင်မှာလန့်သွားတယ်။ဒီလိုနဲ့ရေထဲမှာမျောပါလာတဲ့လူစိမ်းဟာကျုံတိုင်းရွာကောနောင်ကိုင်းငွေခင်တို့အိမ်မှာတောင့်တင်ခဲ့ရပါတော့တယ်။ရွာတကြီးပါစီအိမ်မှာမောင်းတန်ကြောင့်ကြုံတိုင်းရွာသားတွေစုဝေးရောက်ရှိလာပါတယ်။လူဆောင်လောက်တော်ပါစီကအောင်မြင်ထေဝါတဲ့အတန်းနဲ့ဒီနေ့ပြောမှာတော့အချက်နှစ်ချက်ရှိပါတယ်။ပထမအချက်ကတော့ကျုပ်တို့ရွာကိုမမျောလင့်မဲ့ချောင်းရည်စီအတိုင်းလူတဦးမျောပါလာတာကိုစေယူထားတဲ့တည်င်းမှာပဲ။ဟင်?တွေ့ရှိသူကတော့ငွေခင်ဖြစ်ပါတယ်။တွေ့လာသူကတော့ဒီသူငယ်ပါပဲ။လူများသူတက်ကအလူရထားကြည့်ကြတယ်။တနာကမာဖြစ်ပါတယ်။အသက်30ပင်ပြည့်တတ်ပုံမပေါ်သေးဘူးဖြူသောအသားထင်းသောမျက်ခုံးမျက်လုံးမျက်ဖန်ကောင်းကောင်းအရက်မြင့်မြင့်ခန္ဓာကိုယ်တွေလဲလျာမြူသားပညာတတ်ဖြစ်ပုံပေါ်ပါရဲ့ဟဲချောရတော့ဘာစီသူ့နာမည်ကဘာတဲ့လဲဖြုတ်အဲ့ဒါပြဿနာပေါ်ဗျာအဲ့ဒီသူငယ်ဟာသူဘယ်ကလာလို့ဘယ်သူဘယ်ဝါဖြစ်တယ်ဆိုတာတော့မပြောနိုင်ဘူးဖြုတ်ဟာထူးဆန်းပါလေဆရာတို့ရဲ့ဟင်ကိုယ့်နာမည်ကိုမသိရတဲ့သူတခါမှမကြုံဘူးဘူးထိုစဉ်ကျောင်းဆရာလေးကိုကြည့်နိုင်ကဒီလိုရှိပါတယ်ခေါင်းကိုပြင်းထန်စွာထိခိုက်မိတဲ့လူတွေဟာအတိတ်မေယောဂါရတတ်ပါတယ်ဒီလူရဲ့ခေါင်းမှာဆေးရလာစင်ကဒဏ်ရာတွေတွေ့ခဲ့ပါသလားမငွေခင်အဖူကြီးတစ်ခုတော့တွေ့ပါတယ်ဒါဆိုခေါင်းကိုတစ်ခုခုနဲ့ရိုင်းမိပြီးချောင်းထဲပြုတ်ကျရာကမျောပါလာတာနေမှာပါသိကြပါတယ်အတိတ်မေနေပြီတစ်ခုတော့ရှိရစရာသူ့ခေါင်းကိုပြင်းပြင်းထန်ထန်ထိခိုက်မိရင်ဘဝဟောင်းကိုပြန်ပြီးတတိယလာနိုင်တယ်ဟာဒါဆိုသူ့ခေါင်းကိုခြားကြည့်ကြရအောင်ဟိုက်ရွာသားတချို့ထလာလို့တကြီးပါစီကမနေတားယူရတယ်။ဟာဟိတ်ကောင်နေထိုင်ကြစမ်း။ကိုကြည်နိုင်ကလည်းကြံကြီးစရာဗျာ။သူ့ဘာသာနေပါစေအတိတ်ကံပါဗျာ။ထူအခါမှရွာသားတွေလည်းပြန်ထိုင်သွားကြတယ်။အဲ့ဒါဒီလူစိမ်းဧည့်သည်ကိုကျွန်ုပ်တို့ရွာသားတွေကဝိုင်းဝန်းစောင့်ရှောက်ကြဖို့နဲ့လောလောဆယ်သူ့ကိုနမယ်ပေးဖို့စဉ်းစားကြရမယ်။ထူအခါတီဗီတရေဒေါ်ဖြုံးစိန်ကဝင်ကြံပေးတယ်။ဒါဆိုဟိုရုပ်ရှင်ကရှိရဲ့ရှင်တခါကတဘောဟဆိုတာမင်းသားကကိုကျော်ဟင်းပေါ့။သူကအဲ့ဒီကားမှာအခုလိုပဲအတိတ်မေယောဂါတဲလေအဲ့ဒီမင်းသားနာမည်ကိုပဲပေးလိုက်ပါလားဘသူတဲ့တော့စက်ကားတဲ့စက်ကားစက်ကားကောင်းနေပြို့ဘလို့လဲဒီလိုနာမည်ကိုမောင်စက်ကိုအဲ့အဲ့လေမောင်စက်ကားလို့ခေါ်တာသဘောတူကြရဲ့လားတူပါတယ်တူပါတယ်ဒီလိုနဲ့လူစုမောင်ထုခေါ်တဲ့တကြီးပါစီရဲ့ပထမကိစ္စတစ်ခုပြီးစီးသွားပါတယ်ကဲဒုတိယကိစ္စစမယ်ဘာလဲဒုတိယကိစ္စကရေနံစီပေးဖို့လားလေအတင်ချင်းနဲ့ကဝါတသိန်းကိစ္စချွေးမနစ်စမ်းပါနဲ့ဟုတ်ပါဒုတိယကိစ္စကတော့လူအုပ်ကြီးကနားဆွင့်နေတယ်တတိပါးစီကချောင်းဟန်ပြီးရေတစ်ခွက်ကိုစိမ်နဲ့ဆွဲတော့ခါလူအုပ်ကြီးကိုဟန်ပါပါဝေးဝိုက်ကြည့်လိုက်ပါတယ်လူအုပ်ကြီးကမျှော်လင့်ရလို့စက်ငင်စက်ငင်ဖြစ်နေရှာတယ်ဟိုက်ပြောပဲမပြောနိုင်တော့ဘူးမနေ့ကပဲကျုပ်စီမျိုးကအကြောင်းကြားတယ်ဗျအခုတလောကျုပ်တို့ကျုံတိုင်းရွာကြီးတဝိုက်မှာမိုးမောင်အင်မတန်တောင်းကျပ်နေတယ်မိုးမောင်တန်ကြတော့ရွာသားတွေကကျွန်ုပ်တံမသိမသာချင်းကန်နေကြတယ်။အလိုကိုစောတံမောင်တုံးလာချေလား။ကြောက်ပြားအေးငှက်ပြား။လူရဲ့လူတက်ဓမြတိုင်အမှုချမ်းစီးနေတာတနေ့တခြားပို့ပြီးအတင့်ရဲလာတယ်။လူတက်ဖို့ရအောင်ပရွေးစိတ်တက်ရတဲ့လောက်ပဲဝယ်မလဲဘူး။ဖယားစင်တို့တော်တွေပျောက်ဆုံးနေရလဲဒီဖွဲကြောင့်ဖြစ်မှာပဲ။အဲ့ဒါတတိဝရိယနဲ့နေဖို့မိုးမောင်တရင်ကြရင်မျိုးကတာဝန်ရှိသူတွေစီကိုတရင်ပေးဖို့လူတွေပြ။ဒါကြောင့်မိုးမောင်တရင်ကြရင်ကျုပ်စီကိုအကြောင်းကြားဖို့ပါပဲ။အမလီတော်တရေပေးဖို့နေနေတတတရင်ကြောင်နဲ့ဖိန်တုံပါပြီကျုံတိုင်းရွာမှာဖရားတက်ကဥမျက်တာကမှန်ပါပြီဒီဖရားစင်တို့တော်ရေခိုးယူခံနေရတဲ့ရန်ကကင်းလွတ်အောင်ကျုပ်တို့စုပေါင်းပြီးဖရားတွေမှာကင်းဆောက်ခြားထားတက်ပါတယ်ကိုင်းကိုင်းဒါပါပဲပြို့မိမိလေးအိပ်ပျော်ကားစားရှိသေးတယ်မကျေနပ်ဘူးဆိုတဲ့အော်တန်းကြောင်ခေါင်းနှပန်းကြည့်သွားပြီးလူးလဲထားလိုက်ပါတယ်မကျေနပ်ဘူးလုံးဝမကျေနပ်ဘူးဘိုက်ကလေးပဲဘာရီမကျေနပ်လို့ပောက်ကွဲနေတယ်လဲဟာဘိုက်ကလေးကဘသူ့မကျေနပ်တာလဲမသိမြင်လားဘယ်ရောက်ရမှာလဲဆရာတော်ရ
ဟိုကောင်စက်ကောင်ပါစက်ကဟိုမျိုးကရေစီးတဲ့မျောပါလာတဲ့အတိတ်မယောဂါတဲလေးလားဘာဖြစ်လို့လဲကွာအတိတ်မေပြီသူ့ဘာသာသူနေရမင်းကိုသူကပြောင်းပြလို့လားအမဒီကောင်လန့်ချုပ်ကိုပြောင်းရင်းမှာလမ်းတွင်ချုပ်ကစူးစိုက်ကြည့်လိုက်တာနဲ့ဒီကောင်ခေါင်းငုံငုံနေရတာဗျအေးလေမင်းတို့သူကြောက်လို့ဖြစ်မှာပေါ့အဲ့ဒါမင်းကဘာမကျေနပ်နေရတော့သူကငွေခင်တို့အိမ်မှာဘာလို့နေသေးရလဲဗျအော်ငွေခင်အိမ်မှာဒီကောင်လေးတောင်းတနေတာကိုမင်းမကျေမနပ်ဖြစ်နေရအောင်ဘဲတက်နိုင်မှာလဲကွာဒါသူ့ကုသကံပဲဟာငွေခင်ကရွာရဲ့ကောနောင်ကိုင်းဖြစ်ပါတယ်မှုံနေအောင်ချောညက်တယ်ရွာကလာသားတို့ဝိုင်းဝိုင်းလည်နေတယ်တို့ထဲမှာကျွန်ုပ်ရဲ့တပည့်ကျော်ဘိုက်ကလေးနဲ့လူပြိုကြီးစောတမောင်တို့လည်းအပါဝင်ကိုကျွန်ုပ်တောင်အိမ်အောင်ကြနေလို့အိမ်အောင်ရှင်းဆိုပေမဲ့ငွေခင်အိမ်ရှိအသွားလာတိတ်လို့လို့မဖြစ်ဘူးမမမြင်နဲ့ပြန်တိုင်းမယ်58ခေါက်ရှိပြီမတော်ငွေခင်ကကျွန်ုပ်ကိုကြပါကဒုသနောတာကိစ္စသူမဖြစ်နေမယ်ဒေးမြင်ကစီနီယာဦးပီပီရောငွေခင်လူချင်းပြန်လိုက်ပါမယ်ဆရာတော့ကောင်းလားကျွန်ုပ်လေးစိတ်ကူးရှင်နေလို့ဘိုက်ကလေးအော်တန်ကြားမှာလမ်းဖြန်သွားကဟေးဘာလဲကောင်းတယ်ကောင်းတယ်တိတ်ကောင်းဟာဗျာဆက်ကနဲ့ငွေခင်တိန်နဲ့တူနေကြတာဘာကောင်းတာလဲဘာကောင်းတာလဲအဲအဲ့ဒီကိစ္စကိုမေးရလားဒါဆိုရင်မကောင်းပေါ့ကွာဆက်ကအတွက်ကောင်းပေမဲ့မင်းနဲ့ရွာကလာသားရဲ့အတွက်တော့မကောင်းရှာဘောဒါပေမဲ့ဆက်ကဆိုတဲ့ကောင်ကချော့တယ်ကွာမိမတွေကြားလောက်တယ်ကျွန်တော်ငငယ်ကဥပဒေရောမျိုးကိုကတို့မို့မတင်နိုင်လို့ဒီထုတ်လေးလိုက်ပို့ပေးပါနော်ကြာတာရေကြာတာရေကြိုးတစ်ခုစဉ်းစားမိရဲ့ဆရာတော့ပြောစမ်းကွာဆရာလေးကိုကြည်နိုင်ကပြောတယ်ခေါင်းကိုတခုခုနဲ့ပြင်းထန်စွာထိခိုက်မိရင်သူ့ဘဝဟောင်းကိုပြန်တည်ရမယ်တဲ့ဗျာအဲ့တော့ဘာဖြစ်လဲအဲ့ဒါကြောင့်ဒီဆက်ကရဲ့ခေါင်းကိုချောင်းရိုက်မယ်လို့စဉ်းစားမိတယ်ဟာမဖြစ်နိုင်တာကွာဟေးဟေးဘိုက်ကလေးမလုံနဲ့နော်ဒါကိုကျွန်တော်သဘောမတူဘယ်နဲ့ဟောင်းမမသိမဟောင်းမမသိနဲ့မတော်မင်းထက်ရိုက်မှာအတိတ်ဘဝရောအခုဘဝရောမိပြီးအနာဂတ်ဘဝကိုရောက်သွားပါအောင်မယ်ကွာကျွန်တော်ကဘိုက်ကလေးကိုပြပြတလိမ့်တောင်းမှရတယ်ဘိုက်ကလေးကမကြည်မချမ်းနဲ့ကိုကိုဘိုက်စိတ်ပူပါပြီငွေခင်လေးရယ်လူပြိုကြီးဘိုက်ကလေးကငွေခင်ဆိုတဲ့အချက်ထိန်တလိမ့်နဲ့ရဲ့ဖန်းစားခြင်းကိုခံရပြီးရှိစားလူလူဦးနှုတ်ကျွဲခက်ရှိစားလဲမဟုတ်ဘဲတစ်ဖက်တန်တဲ့ညာဦးကဘာပြူစံပါနကိုကနွားမပေါင်ချိုးနေပြန်ပြီစံဖူးနဲ့ကြာရွက်ကတန်ငါတယ်တွေဖြစ်ပါတယ်ရွှေတစင်ချောင်းရည်ပြမှာပိုက်ချနေတယ်မိုးရင်ကာလာမိုးအေးစိတ်နေတယ်ဖုန်ကြီးเจ้าမှာအာယုံစွန်းစာတုံးမောင်းခောက်တန်ကချောင်းရည်ပြမှာရှက်တိုက်လာတဲ့လေးနဲ့အတူလွင့်ပြန်လာတယ်။ကြာရွေးဖော်ရော့ဟေ။ဆွဲတင်လို့မရဘူးဟေ။ဟေးဟုတ်လား။ကြောက်တုံးနဲ့များညှိနေလား။မဖြစ်နိုင်အောင်ဗျ။ဆွဲတင်လာရင်ပါပါလာပြီးလေးလွန်းလို့ပြန်ပြန်ကြသွားတာ။ဒါဆိုရင်ပွားပြီဟာငါးကြီးမိနေမိနဲ့တူတယ်။ငါးကြီးမိရင်ရောင်းရငွေနဲ့မိမောပါတိတ်ဝယ်စင်မယ်။ကိုကိုဆန်ဖူးကလေတိတ်အလိုက်တည်တာပဲ။ဒါကြောင့်ပြောနေရကြတယ်။ကဲ။ပိုက်တစ်လျှောက်ကင်ပြီးဆင်းသွားတယ်။ပိုက်ဆုံးလို့တေချာကြည့်ပြီးတော့ကြက်သိမ်းမွှင်းကြီးများထပြီးလန့်ဖြန်သွားတယ်။ဟိုက်ကြက်ကြားကြီးစံဘူးလဲတဟုန်တို့ပြင်ရေမျက်နှာပြင်ပေါ်ထိုးတက်သွားတယ်။ရေပေါ်ပေါ်တော့လှေနဲ့အတော်ဝင်ဝေးကွာနေပြီမို့ကန်းစီကိုသာကုခန့်ပြေးပါရယ်။ဖယားဖယား။ဟာစံဘူးဒီကောင်ယူးများသွားပြီလား။ရေအောက်ကငါးကြီးကိုသူ့ရကမာမျက်နှာမှတ်လို့ကြောက်ရတာလား။ကြောက်မှကွာပြောနေရကြတယ်။ကိုရိုင်းစိတ်ငုံမယ်။ကဲလာဟဲ့။ကြာရုံးမှာပိုက်ကျိုးတစ်လျှောက်ကင်ပြီးဆင်းသွားပြီ။ကြာကြီးစီကိုရောက်တော့သူ့ရဲ့ရောက်ခမမျက်နှာကိုမြင်ရတယ်လို့ကြောက်ရရကရေမျက်နှာပြင်ပေါ်ကိုကမှုရှုတို့ဖြင့်ကုခတ်တက်သွားပါတော့တယ်။ကြာကြီးကြာကြီးစံဖူးကကြာကြီးလို့អော်ပြီးပြေးလာချေရ။ကြာရသူအပေါင်းမှာလွန်စွာမှကြောက်ရရတော့စံဖူးရဲ့နောက်စီကိုသာကဲကြည့်ကုန်ကြတယ်။စံဖူးကရွာရိုးကိုပေါ့တောက်ရှောက်ပြေးနေရမှမြန်ရစာတွတ်ပြီးအိမ်ရှိရောက်မှရက်ပါတယ်။ကြာကြာကြာကြီးကြာကြီးကြာကြီးပြောကြာကြီးကြာကြီးဆိုပြီးစံဖူးနောက်ကဲကြည့်နေကြတယ်လို့အုပ်ကြီးမှကြားမမြင်ဘူးခုနှစ်တန်ချီခစ်ပြီးអော်လိုက်လာတဲ့ကြာရိုးကသာမြင်ရချေရကြာရိုးနောက်ကိုတချီကဲကြည့်ပြီးတော့အခြေအနေမလှပါကပြေးဖို့အသင့်ပြင်ထားကြတယ်။ဒါပေမဲ့စံဖူးနဲ့ကြာရိုးနောက်မှာကြားမပြောနဲ့ခွေးတကောင်ចောင်းတမီးမှလိုက်လာခြင်းမရှိတဲ့အဖြစ်ကိုတွေ့ရချေရလွန်စွာမှဇဝေဇဝါဖြစ်ရပြီးစံဖူးကြာရိုးပြည်ရနောက်ကိုသာကဆုံဆိုင်လိုက်ကြပါတော့တယ်။ညရစာတွတ်ပြီးအိမ်ရှိကိုရောက်ကြတော့ရှာအလျားလိုက်ထွက်ပြီးလွန်စွာမှဟဆီရိုက်နေကြပြီ။ကျွန်တော်ကထိုင်ရမထတင်းငိမ့်စွာနဲ့ဂိုင်းဂိုင်းစိုးရင်ကြောက်ကြခြင်းမဖြစ်ကြနဲ့ပြဆမ်းမှာအမောင့်ကြကျွန်တော်လက်အရာဖြောက်ရတာပေါ့ကျွန်တော်ကလူအုပ်ကြီးကိုဟန်ပါပါနဲ့ကြားရန်ဆွဲနှိမ့်နှင်းရန်ပြောပေမဲ့လည်းကျွန်တော်လက်ဆွဲတော့နှလုံးပြူကိုမိုးမောင်တို့တင်းယူထားခဲ့ခြင်းအတွက်တအားအာရုံလှပါတယ်တနတ်မရှိရတွတ်ပြီးတနာပါတယ်
တိုက်ကလေးကဗဘဲဖို့ဦးရထွန်းထံမှဓမြောင်းတစ်ချောင်းမှယူပြီးတော့အသင်ဆောင်ထားပါရယ်။လိုင်စင်တဲ့တနက်ကအဲ့ဒါလိုအလွယ်တကူရရန်မလွယ်ကူလှပါဘူး။လိုင်စင်မလို့တဲ့လောက်လေးကွာကိုင်မာလားဆရာတော့။အုတ်ထုတ်နဲ့ဘိုးဘနက်ပင်အသက်ပြောင်းဝင်ထားရယ်။နှလုံးပြူမရှိတော့တာကိုအကြောင်းပြုပြီးမသိမြင်ကကျွန်ုပ်ကိုနေ့စဉ်ရန်လုံးလို့မဆုံးတော့ပါဘူး။တော့ကတော့ပြီ။တပြားဟောင်းကြီးဖွင့်ပြန်ပြီ။ဆရာတို့ကနှလုံးပြူမရှိရင်ကြားကိုဘာနဲ့နှိမ့်နေမှာတော့။ထိုးရွာသားကပြောလဲပြောနောက်စီမှာကြားရံကိုကြောက်လို့ကြောမလုံတော့ကျွန်တော်အိမ်ပေါင်းဝါကိုသာတွင်တွင်တိုးကန်နေရတယ်။မပူကြနဲ့တွပီမှာနှလုံးမပြူးနိုင်ပေမဲ့ကျွန်ုပ်ကနှလုံးပြူးနိုင်ပါသေးတယ်။ပြလို့အမောင့်ကြားတွင်တွင်သာပြခိုင်းနေတယ်။ကြားကမတွေ့ဘူး။ဘာစီကတနက်ကရေးရပြစ်လို့ရလို့လား။အဲ့ဒါလိုပြက်တာကိုပြောတာမဟုတ်ဘူးဗျာ။ငါလခွေးအရေးတဲ့ကြားမပြပဲတနက်သူတေသနာတွေလုံနေပြန်ပါရော။ထူးဆန်းပါပြီဆရာတို့ရဲ့။တနက်သူတေသနာမဟုတ်ဘူးပြို့ကြားကရေအောက်မှာဗျဘလို့ရေရကြဟုတ်စဒါဆိုရင်ကျွန်ုပ်နဲ့ဟိုတညာကတလေတဲ့စီခရီးသွားမိတ်ဆွေကြီးဖျက်လောက်တယ်ထင်နေပြို့ရေစင်မဲကြားဥပါတယ်အခုတော့ရေကြားရဲ့လို့အုပ်စရင်မှန်ပြန်ရပြီးဆရာတို့ရဲ့ဒီလိုနဲ့ကျွန်ုပ်တို့ဂျုံတိုင်းရွာသားများဟာရွှေတစင်ချောင်းဆက်ကိုအပြေးကလေးရောက်ရှိခဲ့ပါတယ်စံပိုးနဲ့ကြာရုပ်ကလှမပိုက်ကိုကျိုးဆက်ပြီးကန့်ဆက်ကိုဆွဲယူတယ်မြမြလော်ဝါဆန်ဖူရပြီးတော့ကျိုးရွာသားတွေကဝိုင်းဝန်းပြီးတော့ဆွဲတင်ကြတယ်။လေးတယ်ပြုတ်ဆွဲထားရဲ့လွန်ဆွဲနေကြဟာလား။တကြီးပါစီကရေမျက်နှာပြင်ကိုစူးဆိုင်ကြည့်ကကြားကြည့်ပေါ်လာမှာကအသက်ရှိသည်ပြစ်ခတ်ရန်ချိန်ရပါတယ်။ဟောဟောပေါ်လာပြီပေါ်လာပြီ။ဝါလွင်သောအယောင်သွေးတို့နဲ့လှပခဲ့တဲ့ကြားကြည့်မှာယခုတော့ရွှတ်နော်များပေးချံပြီးညပ်ပန်နေပြီ။ဇီဝင်ကချုပ်နေချေပြီ။ဟာဟာနေတဲ့ကောင်ကြီးမဟုတ်ဘူး။ဒါဥတုပြီးတော့တော်ရရဖမ်းလာတဲ့ကောင်ကြီးပေါ့။ဖန်းနာသူတေရာကြာကျုပ်ပြတဲ့ကြီးစံနဲ့ပါဗျာ။အော်ဘားစီခလုတ်တိုက်လည်းထွက်သွားတဲ့ကြီးစံမှန်းနဲ့ကောင်းကြီးဟေ။စေးစရာကြီးဥယျာချမ်းကအပြုံးမတက်ဖို့မင်္ဂလာယူမယ်ကြံနေတဲ့ဘားစီမှာအဖြစ်မှန်ပေါ်သွားလို့အိုတိုအန်တန်းဖြစ်ရတယ်။လူကြီးမှုပေါ့ကွာ။မှန်လဲမှန်တယ်လို့ဟုတ်။ဒါပေမဲ့ကြားကြီးကပုတ်ဧည့်တဲ့အနံ့မင်းထွက်နေချေပြီ။ကျွန်ုပ်ကကြားရည်နဲ့အယိုးမြောက်သာယူငင်ပြီးအသားများကိုမြေမြုပ်ပစ်ခဲရပါတယ်။၎င်းရှိအောင်မှကြားတဲ့ရင်ကကျုံတိုင်းရွာမှာထူးဆန်းတဲ့တည်င်းဖြစ်ခဲ့ပါတော့တယ်။ကျွန်ုပ်ကကြားရည်နဲ့ကြားရုံများကိုဂိုင်ကမသိမြင်ကိုမျက်နှာလှုပ်ရတယ်။ဖြင့်ကြားရည်နဲ့ကြားရုံကတန်မှုမနေဘူးကွာ။ကိုကိုတို့ဟိုတနေ့ကပြက်ခဲ့တာ။ဟွန်းကြားသားတော့ရှာအောင်မစွမ်းဆောင်နိုင်ပဲ။ဒီညနေဘာနဲ့ချက်ရမလဲရင်ကတော့ပြီ။အခုတော့ကောင်းကြသေးရဲ့လား။နှလုံးပြူလဲမိုးမောင်တို့ကလွတ်ယူထားလိုက်ကြပြီ။ရှင်ပါနဲ့အမဲပြက်မလဲ။ရှင်အမဲပြက်တာလွယ်ပြီဘာစည်းဝါးရောလှုပ်တက်လဲ။လေးနဲ့ပြက်ပြီးတော့ရှာတွေးပါမယ်ကွာ။ကိုင်မိတ်ဆွေတို့မိမဟုတ်ဖီထိုးအိတ်ထိကမရှိမကောင်းရှိမကောင်းတဲ့မပေါင်းလက်ခတ်ပေါင်းလက်ခတ်ဤပါလားပြုတ်ဒါကြောင့်မိမမယူချင်တာယူမဲ့သူဟာလည်းရှိတာ哦အာကာလာညာကမှောင်မိုက်လွန်လာပါရင်နေနေကြကြအိပ်ပျော်နေရမှာဆွဆဲငငယ်ဥလိုက်တဲ့ခွေးဥတန်များကြောင့်ကျွန်တော်ခေါင်းထောင်ထမိတယ်ခွေးလေခွေးလင်းတို့ရဲ့အဆက်မပြတ်ဥနေတန်ကြောင့်ညဟာခြောက်ခြားဝေရာကောင်းလာပါတယ်ထို့စဉ်စူးစဝဝန်ထိုးအော်လိုက်တဲ့အတန်ကြီးကြောင့်ကျွန်တော်ကြသိမ်းမွေးညင်းများထသွားခဲ့ရတယ်တရေပြူတရေတရေတရေချောက်တယ်ဒုက္ခတရေဘေးကတရေလေတရေတဲ့ဘိုက်ကလေးထထကျွန်တော်လေးလူးလဲချပြီးဘိုက်ကလေးကိုနှုတ်လိုက်တော့ဘိုက်ကလေးကမရှိတော့ဘူးအပေါ်ပါများသွားလိသလားမသိဘူးထိုစဉ်တရေဆိုတဲ့အတန်ကြီးကကျွန်တော်အိမ်နဲ့လွန်စွာမှနှီးကန်လာချေရကျွန်တော်လေးအိမ်ပြန်ထွက်ပြီးအကဲခံလိုက်တော့တရေချောက်တယ်ပြူတစိုးမနိုင်ပေါ်ဝါမနိုင်တဲ့ဦးရဖာရဇိုးရပြေးလာတဲ့လူတယောက်ကျွန်တော်အိမ်ရှိမှကြော်လွန်သွားပြီသူ့ရဲ့နောက်မှာတော့ဘာမှလိုက်မလာဘူးဘလူများကြုံလာပါလေခက်ချေပြီဒီလူဘာကိုတွေ့ခဲ့ပြီလဲဘယ်နေရာကတရေချောင်းလုတ်ခဲ့တယ်လဲသူတိအောင်လိမ့်စာပဲပေးခဲ့ရမလို့ဖြစ်နေပါလားကျွန်တော်လည်းအလင်းအမြန်ပြေးလိုက်ရှာပါတယ်အတော်အပြေးတန်တဲ့ပုံကူပါလားကြောက်စိတ်နေ ਉ ရွာလေလက်မတလျှောက်ကျွန်တော်ပြေးလိုက်ခဲ့ချေရတခြားရွာသားတဦးတယောက်မှထွက်လိုက်လာတော့မတွေ့ရဘူးတတိကောင်းလာတဲ့ဂျုံတိုင်းရွာသားတွေပဲတရေမိမရင်ကြောက်တယ်ကြောက်တယ်မောင်ကြီးကိုဖတ်ထားပါထိုသူခလုတ်တိုက်လေးမှာကျွန်တော်မိပါတယ်။ကျွန်တော်လဲမှခုံဖြစ်နေတဲ့သူ့ရဲ့ပခုံးကိုဆွဲယူမှထူလိုက်တော့ဟာတတတရေကြီးလှုပ်ကြမအောင်ဗျာ။ဟင်အရက်သမားစိုးပေပါလား။ဟေးစိုးပေကျွန်တော်ပါကျွန်တော်တွတ်ပေလေမကြောက်နဲ့ဘေးမလဲတရေ။ဥဥတွတ်ပေအစ်စ်နော်။ရေမရောပါဘူးစိုးပေရဲ့။ထိုကားမှစိုးပေကကျွန်ုပ်ကိုတေချာကြည့်ရင်ကျွန်ုပ်နောက်ကိုကဲကြည့်လိုက်ပါတယ်။ဟာကြည့်မနေနဲ့ကွာဘာမှမရှိဘူးကွာ။ပြောစမ်းဘေးမှာဘာတွေတွေ့ခဲ့လို့အော်လာလဲ။ဆိုးပေကမောလုံးကြောင်လုံးလို့ဟာစီရိုက်နေရှာတယ်။
တော်တော်နဲ့စကားမပြတ်နိုင်ရှာဦးရွာသားတို့လည်းရှောင်းလာကြတယ်ကျွန်တော်တန်ကြားလို့ထွက်လာတယ်ထင်ပါတယ်ဘလို့ဖြစ်ကြလဲပြောကြကျွန်တော်မူပြီးချောင်းဆက်မှာအိပ်ပျော်သွားတော့ဂျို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 အတန်တွင်ကြားလို့ထကြည့်လိုက်တော့လာလာချောင်းလေမှာချောင်းလေမှာအိမ်ကြီးတစ်ဆောင်ပေါ်လာတယ်ဗျဟေးအိမ်ကြီးကျွန်တော်လဲတမန်ကြီးကကျွန်တော်ကြုံခဲ့ရတဲ့ချောင်းလေမှာအိမ်ကြီးကိုတတိရတယ်ဟင်ဘယ်နဲ့ချောင်းလေမှာအိမ်ကြီးဖြစ်နေတာရောစုပေရမဖြစ်နိုင်တာကွာမင်းမူပြီးစိတ်ထင်နေတာဖြစ်ပါလိမ့်မယ်မူလာတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်စိတ်ခရောင်ချောင်ချာမဖြစ်သေးပါဘူးဗျာဘယ်ခွေးမှလူမထင်ဘူးကွာတော်သေးတာပေါ့မထင်လို့ကျေးဇူးပါပဲစိုးပေပြောတာဖြစ်နိုင်လောက်တယ်ကြဟင်ဘာဖြစ်လို့လဲဆရာတော့တမန်ကြီးဟာကျွန်တော်တို့မိုးမောင်တဲ့ဖွေကလက်ပြန်ကျိုးတော့ပြီးလှိနဲ့မျောချလိုက်မှချောင်းလေမှာအင်ကြီးတစ်လုံးတွေ့တယ်ဗျအဲ့ဒီအင်ကြီးဟာထူးထူးဆန်းဆန်းကျွန်တော်တို့လှိနောက်ကိုလိုက်လာတယ်ဗျာဟင်ထူးဆန်းပါပဲဆရာတို့ရဲ့ရွာသားတွေကချောင်းထဲမှာလိုက်လာတက်တဲ့အင်ထူးဆန်းကြီးကိုနမေချောင်းယုံမြဖြဲကြောက်ဖျားဖျားနေကြပြီဒါတဆိုတရေချောက်တာတကယ်ထင်နေပြော့ပိုင်းနာလေးပြို့ကိုပြန်တော့မယ်မနဲ့အလုံးစင်းရမှာပြန်အိတ်တော့မယ်ပြို့အိမ်မှာမိမတက်ရောက်တယ်အိတ်ချင်ပေဗျာရွာသားတွေကကြောင်ရွံ့လာလို့အကြောင်းပြကပြန်ချချေပြီကျွန်ုပ်သာစိုးပေကိုအိမ်လိုက်ပို့ပေးရတယ်စိုးပေမကြောက်နဲ့ကျွန်ုပ်တွတ်ပေးရှိတယ်ခွေးကရုတ်တရက်အနီးကပ်ဟောင်းလိုက်ချေရကျွန်ုပ်လည်းလက်ပြလွင့်စံမတက်ကြောင်ရွံ့သွားပြီတတိလက်လုံးနဲ့စိုးပေကြောပေါ်ခုန်တက်မိတယ်အောက်မလီဇက်တော့မကြောက်နဲ့ပြို့ကျွန်တော်ရှိပါတယ်ကျွန်တော်အိမ်လည်းရောက်နေပါပြီအော်အေးအေးကျွန်တော်လေးဗျုံကနေဆိုလန့်သွားတာပါကျွန်တော်လေးရွာလေးလမ်းမတစ်လျှောက်ခွေးတစီစီဟောင်းတန်းဖြစ်လမ်းလျှောက်ပြန်လာရှာရထူဆန်းသောအင်ကြီးအကြောင်းကိုတွေးမိရဲ့အသေးတရာရာရင်တဖို့ဖို့ရှိနေပါတော့တယ်မိုးလင်းမယ်မှာမကြံသေးဘူးတကြီးပါစီအိမ်မှာကျင်းလောင်လှတဲ့မောင်းထုတန်းကမနက်ခင်းကိုအကြီးတန်းလာပါတယ်ဟာကျုံနှိုင်းရွာလေးဒီရပိုင်းဘာတွေဖြစ်နေပါလဲဟုတ်ပါတော့ဆင်းလိုက်ရတဲ့မောင်းကွေးတန်းကလည်းနေစဉ်ဖြစ်နေပြီဒီကြားလေးတရေလိုလိုတဆီလိုလိုတတင်းတွေအားလည်းပါသေးတယ်။ကျွန်တော်လဲလူးလဲထရအလိုဘိုက်ကလေးညကမင်းဘေးရောက်နေရောလမ်းကြပြောပြမယ်လားပြောကျွန်တော်လဲမျက်နာကမန်းကတန်းတက်ကတကြီးပါစီအိမ်ကိုခြေတက်ခဲ့ရပါတော့လေညကကျွန်တော်ရွာလေးစနီးနာထွက်နေရဗျအောက်မှာညဘက်တူအောင်အိတ်နေတက်တဲ့ကောင်းကများအခုမှဘာရေးကြီးလို့ဝရိယကောင်းနေရရောကျွန်တော်စက်ကောင်မတင်ကောင်းစရာတော့ဘဲဘလို့ဟိုအတိတ်မိနေရဲ့မြူသားလေးကိုပြောရလားမင်းကသူ့ကိုဘာမသိငါလဲအခုတလောကျွန်တော်တို့ရွာဝင်းကျမဖယောင်းစင်းတို့တော်ရင်မကြာခဏပျောက်ဆုံးနေမှာဟုတ်လားရွာလူဝင်ထွက်ကိုတတိထားမယ်လေဗျမင်းဆိုလိုတာကဖယောင်းစင်းတို့တော်ရင်ခိုးနေတဲ့ကိစ္စမှာစက်ကောင်မသိကောင်းဆိုပါတော့အစ်စ်ပဲဆရာတော့ဒါကြောင့်ကျွန်တော်ညတကောင်လောက်ဆိုရင်သူ့အိမ်ကိုသွားချောင်းနေတာကျွန်တော်သိပါတယ်ဖိုက်ကလေးရမင်းချောင်းတာစက်ကောင်လားငွေခင်းအောင်လားငွေခင်းလေးငွေခင်းလေးဘိုက်ကလေးကကောင်းအောင်ကိုင်ငွေခင့်ကိုတစ်ဖက်သက်ကြိုက်နေသူပဲအမေယိုးနဲ့ဟင်းအိုးမှအာမနာငါ့ဆိုတော်သေးအိုးဆရာတို့ကလည်းကျွန်တော်ကရွာအချိုးထောင်းလန်းနေရပါဗျမိမတော်မဟုတ်ပါဘူးထားပါတော့မင်းတော်အခဲခတ်တော့စက်ကရဲ့ထူးခြားချက်ဘာတွေ့လဲထူးခြားချက်ကတော့ဒီကောင်ကဘဝတာမိနေပေမဲ့ညကြရင်အိတ်တဲရေလို့သိမရှိဘူးပြို့ဂျဘူးကိုက်လို့လာမှမသိအားဂျန်နဲ့ဆင်းရှောင်းလိုက်ရွာလေးလမ်းမဘက်ရှောက်သွားနေလိုက်နဲ့တိတ်ရှုပ်တဲ့ကောင်များအေးလေလူစိမ့်တယောက်အနေနဲ့မတင်ငါခွင့်ရှိပါပေတယ်ရှိပါပေတယ်မဟုတ်ဘူးရှိကိုရှိရမယ်ဟုတ်ဘိုက်ကလေးကတကယ်ကိုမချိမချမ်းပဲတော့ကတော့ပေအမ်မမသေးမြင်ဘာလဲရင်ဘေးမလဲအမဲဘေးမလဲရင်ဘေးမလဲအစံတော်ရဲဝင်ပြီးတော့အမဲပြက်ချေဟိုနှလုံးပြူးမရှိအိုးဒါမရှိခင်ရှင်အမဲရအောင်ဘလို့ဖမ်းခဲ့တယ်လဲသွားရေဘူးပေါက်တာမလို့ချင်အောင်ရေပါတာပဲလို့ချင်တယ်ဒီလိုနဲ့မုတ်ဆိုးရက်မာကြီးမြန်ရစားတက်ပြီဟာအမေပြင်ရဲ့အတွက်ဒီလိုမထော်မနှံဒူးလေးကြီးနဲ့ထွက်ခွာခဲ့ရပါတယ်။အမြင့်မတော်စင်တော်နဲ့ခလောက်ပဲဘိုက်ကလေးရေ။နွားအဲ့လေစင်ကြီးပါလား။ကျွန်တော်တို့ကယခုတစ်ချိန်မှာတော့တောခွေးများနဲ့မတွေ့စေရန်ဘုံမုံမောင်တို့အဖွဲနဲ့ထပ်မံမဆောင်စည်းရန်တောနဲ့ထဲကိုမတော်တော့ပဲတောဆက်မှာသာအမဲသားကောင်ရှာနေမိပါတယ်။ကိုင်းပင်များကလေးအလာမှာရင်းတနှွင့်နှွင့်တပည့်ကြီးရေဒီကိုင်းဟုတ်ကိုမွေပွေးမွေဟောက်တွေကတိတ်ကြိုက်ကြတယ်ကွာ။အဲ့ဒါအကွက်ပဲ။ဘာအကွက်လဲ။မွေကိုက်ခံရမယ့်အကွက်လား။စိတ်ကုံမမုံဆိုးအလုတ်ကိုမသိမြင်ကဒီရက်ပိုင်းအမဲမရှာနိုင်တော့အကြောင်းပြုပြီးကျွန်ုပ်တို့နှစ်ယောက်ကိုမဝရေစာကျွေးတယ်မနေ့တိုင်းပဲပြုတ်ပါနေကြအခုမပါဘူးစီဆိုဝေးရောစားနေထမင်းချမ်းကြီးပဲအော်ပဲပြုတ်နေစီကငွေနဲ့ဝေးရတယ်ရှင်ကဲဘယ်မလဲရှင်တို့အစမ်းမသိမြင်ကကျွန်ုပ်ရခင်ရှာဝေးပြီးခဲ့တဲ့မြန်ငွေကြီးတွေကိုအထဲတဲ့ဒေါ်မုတ်စိန်မှာပါတိတ်စင်ဝယ်ဝတ်ဖို့တော့များစွာမနှမျောလာပါဘူးမ
ညင်းနဲ့လိုက်လိုက်တာဟာစိုးမြတ်သူစားလို့လို့ခင်သန်းနုလို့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 ပါပဲလားရှင်ငါလို့လို့ပါလို့လို့ကျွန်ုပ်တို့ဟာကိုင်းမင်ချိုးချားဖျဲပြီးမွေးရှာကြတယ်မွေးတကောင်ရှာမှာကအမဲရပြီပြောပြီးအိမ်ပြန်နှက်ရမယ်ဘိုက်စားတယ်ထိုးစိမွေဝေးတကောင်ကိုတွေ့တယ်ကိုင်းမင်များကထူးထဲစွာပေါက်ရောက်နေရအဲ့ဒီကိုင်းမင်များချာမှာမွေကွက်ကိုမထင်မရှားတွေ့နေရတယ်လာလျော့မြားဟာထူးဆန်းလှစွာတဲ့မသွားပြီးမွေအကွက်ကိုတိုက်ရိုက်ထိမှန်သွားပါရဲ့အမလီတော့တေးပါပြီရှင်ဟိုက်ဇက်တော့မွေကလူလိုအော်ရင်းပြအေးဟာတိုက်မွေထင်တယ်ကျွန်ုပ်တို့လည်းကြပြားကြပြားဖြဲကိုင်းတော့အပြင်ထွက်ကြည့်ရတကြီးပါစီမိမဒေါ်ရွှေရင်ခုံမအော်ဟစ်နေအောင်တွေ့ရတယ်တင်ပါမှာမြားရံကတန်လန်ဘသူများလဲကျွန်ုပ်ပြတဲ့မြားမှာတပါတခြားဘေးများရှိနိုင်အောင်မလဲအော်ကတ်တုတ်ပေအမလီတော့ကိုင်းတော့ရောအပေါ်ဝင်သွားတာကတ်တုတ်ပေကမြားနဲ့ပြတဲ့တော့ဟင်ဘိုက်ကလေးကျွန်ုပ်ပြတာမွေးပါกว่าဖြစ်နေသူထမင်ကွက်ကမွေးအကွက်မျိုးဆရာတော့ထူးဆန်းပါပဲဆရာတို့ရဲ့ဒေါ်ရွှေရင်ကအော်ဟစ်ပြီးရွာတွင်းကိုပြေးဝင်လေတော့ရကျွန်ုပ်တို့မှာမျက်နာပူပူနဲ့အတင်းပြေးလိုက်ရှာတယ်ကတ်တုတ်ပြီးမြားနဲ့ပြတ်ပါတတော့ဒေါ်ရွှေရင်ဒေါ်ရွှေရင်ကျွန်ုပ်ရှင်းပြပါရစေရောမရအောင်ဘလို့မှမရအောင်ဒေါ်ရွှေရင်ကရွာရိုးကိုပေါအော်ဟစ်ပြီးပြေးစီရသူ့အိမ်ကိုဝင်သွားလင်ကျွန်ုပ်တို့မှာတကြီးပါစီမျက်နာကြီးကိုမြင်အောင်လျက်ရင်ထိတ်နေရတယ်ဟေးဘေးကောင်လေးကွာငါမိမကိုထိတာတကြီးပါစီကအိမ်ပေါ်မှာခုံချပြီးပြက်မှတ်ကိုရှာကြည့်ရကျွန်ုပ်တို့မှာနီးရကိုပြေးပုံရတယ်ဖြိုးတကြီးရှင်းပြပြစီရောအော်ကတ်တော့ပေထင်းကိုငါမိမအပေါ်ပါသွားဒင်းကဘာဝင်လောက်တာလဲမွေမွေနဲ့မှားလို့ပါခင်ဗျာဟင်မွေနဲ့မှားရအောင်ငါမိမမှားခုံချင်းနဲ့တွန်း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 သွားလို့လားကွာကြောင်ပါပဲအဲအဲ့ဒါလိုတော့မဟုတ်ပါဘူးသူ့ထမင်ကွက်ကမွေကွက်နဲ့တူတူမုတ်ဆိုးလုံနေပြီးတုံးလိုက်တာသွားသွားစမ်းကြိုင်ငါပြက်မိလိမ့်မယ်ကျွန်ုပ်ကတကြီးပါစီကိုကြားကြီးတုန်းကအနာယူခဲ့သမျှအခုမှဝှက်ခံနေရပြီရောခေါင်းငိုက်ဆိုင်ချပြီးပြန်ခဲ့ရတယ်ပြောဥတ်တော့ပြီကိုင်းဥစန်းနာလားမွေးရှာလားဒေါ်ရွှေရင်ရှာလားအေးအဝင်အော်ကတော့ပြီရှင်ရှင်ဒေါ်ရွှေရင်ကိုင်းတော်ထဲမှာအဝါပြုတ်တာကိုတွားကြည့်ရစို့ဟိုက်ဒါကျမမျက်နှာအိုးမဲ့တုတ်တာပေါ့ဟုတ်လားကတော့ပြီမဟုတ်ပါဘူးမြင်ရဲ့ရှင်းပြပြစေရောမလို့ချင်ဘူးတိပြီးပြီးတိတ်မတည်မြဲဘီတိုအာနာမှာကျွန်တို့တို့အထုံးတက်စရာမရှိတော့ပါလားအမဲရှာမရရင်နေပါပြက်တနာတော့ရှာမလာပါနဲ့ကတော့ပဲတကြီးအိမ်ကထိတ်တုံးနေတွေ့လိုက်မယ်ဒီနေ့ကံမကောင်းပါလားမှားပါရဲ့ဆရာတို့ရဲ့စိတ်နှလုံးညှိုးချုံးပွေရာကာလများပဲကျုံနှမ်းရွာရဲ့ဈေးအတွက်မှာသတင်းစကားဖြစ်နေတာကဟဲ့ညာဘက်များဆိုရောင်းလို့ဟိုရွှေတစင်ချောင်းပံမြန်မသွားနေနော်ဟုတ်ပါတော့ကြောက်ပါချောင်းလေမှာအိမ်ကြီးတစ်ဆောင်ပေါ်ပေါ်လာနေဆိုပဲဟုတ်ပါအဲ့ဒီအင်ကြီးကရေစေးတိုင်းမျိုးပါလာတာမဟုတ်ဘူးရေစံကိုစံတက်နိုင်နေတဲ့အင်းဆိုပေမဲ့မကောင်းဆိုးဝါးကြီးလာမှမသိတာဖန်ဆင်းထားတာဖြစ်မှာပေါ့အေးဟုတ်မယ်အဲ့ဒီညတွေဆိုခွေးတွေရာလေးဟောင်းလိုက်တာအသေးရစရာဟောင်းလေးကွာအင်းတရေကြီးလာပြီကြောက်တယ်ဗျအမေဟိုတညကအရက်သမားဆိုးပေလို့မူးနေလူတော်လက်ပြာလွင့်သွောင်းခြောက်တယ်ဆိုပဲကျုပ်တော်ညဘက်ပိုက်ချမထွက်ရတော့ဘူးပြောအဲ့ဒီလိုရွှေတစင်ချောင်းအတွက်မှာအင်းတရေကြီးချက်စားနေကြောင်တင်းကကျုံနှိုင်းရွာမှာခက်စားလာပါတယ်။ရွှေတစင်ချောင်းဟာတောအုပ်တွင်ဖြတ်တန်းပြီးတားရဲတလေးဆန်ပေါ်များလာလို့လူသွားလူလာမရှိဘူး။၎င်းတရေကချောင်းညာတောအုပ်ထဲဝဝင်သွားပြီးပျောက်ွယ်သွားတယ်လို့ဆိုပါတယ်။နန္ဒဘဝရီကအင်ကြီးရောင်ဖန်ဆင်းပြီးချောင်းလန့်နေရများလား။ကိုစောတမောင်အင်ငားကျင်နေစုံအဲ့ဒီအင်သွားနေပါလား။လက်ကပေးစရာမလိုဗျ။မမနောက်ပါနဲ့ဗျာ။အင်တရေတင်းကြောင်နဲ့ဖျားကျင်နေတာဒီလိုချောင်းလေမှာအင်ကြီးရဲ့ထူးဆန်းတဲ့တဲ့င်းကကျုံတိုင်းရွာမှာပြန့်လွင့်နေပါတယ်။တကြီးပါစီရဲ့အိမ်မှာမောင်းထုတန်ကြောင့်ရွာသားတွေစုယုံရောက်ရှိရပြန်ပါတယ်။ဒီအပိုင်းအလုံးလုံးရနေအောင်မရှိဘူး။ဘယ်ရှိမလဲအိတ်နေတာ哦။ထူးလိုက်ရတဲ့မောင်းတကြီးကလည်းလော်ကြီးဝယ်ထားပြီးအိမ်ကနေအော်ပြောနေလိုက်တဲ့ဥစ္စာ哦။ဟုတ်ပါကွာ။ထမင်းဆိုင်ထပြေးလာရတာ။ကျုပ်လည်းဟိုရင်းပြုတ်နေတော့ထပြေးလာရတာပါဗျာ။လူအုပ်ထဲမှာဘဝမေးလေးစက်ကနဲ့ငွေခင်းကိုပါတွေ့ရရဘိုက်ကလေးကဒေါသထွက်မဆုံးတော့ဒီဘဝမေးကဘာနားလေလို့လာနားထောင်နေရလဲဟွန်းလူဆုံးတဲ့အခါတကြီးပါစီကသူ့ရဲ့အောင်မြင်ထဲဝါလှတဲ့အတန်ချင်းနဲ့ခနေ့မောင်းထုတ်ခေါ်ရခြင်းအကြောင်းကိုဖရဲတရက်ကဥမြင့်တာကရှင်းပြပါလိမ့်မယ်အခုကြုံနှိုင်းရွာနဲ့အနီးတဝိုက်မှာစင်တုတော်တွေပျောက်ဆုံးနေတာကိုရွာသားတွေသိပြီးဖြစ်ပါလိမ့်မယ်အဲ့ဒါကျုပ်တို့ဂယုတဆိုင်စောက်ရှောင်နေငါပဲမနေ့ညကရွာဦးကျောင်းလွမ်းစီတွေဖယားကစင်တုတော်ကြီးတဆူပျောက်သွားပါပြီ။ဟာ။အိုး။ဒါပေမဲ့တိတ်ဆိတ်မပူကြပါနဲ့။စင်တုတော်ကြီးပျောက်ဆုံးမှန်းသိသိချင်မဲ့
ကျွန်တော်တို့နဲ့တချီပါစီပူပေါင်းပြီးတော့ရှာလိုက်တာအခုတော့တွေ့ပါပြီဟာပြန်တွေ့ပြီတဲ့ဘေးကတွေ့ရတယ်လေနားထောင်မအောင်တော့ဆက်ပြောမှာပေါ့တချီပါစီကဆက်ပြောပါလိမ့်မယ်တချီပါစီကပြောမယ်ကြံပြီးမှရေဦးစင်မှာရှည်သွားတောင်းနေတယ်တချီပါစီကအရေးကြီးပြီဆိုရင်အဲ့ဒါလို့အိုက်တင်ခံနေကြဖယားစင်းတို့တော့ပြောင်းဆုံးကြောင်းဖယားတိုင်ရကဦးမြတ်တာကအကြောင်းကြားကြားချင်းပဲစုံစမ်းပါတယ်အဲ့ဒီညကဘသူတွေဘာလှုပ်ရှားကြတယ်လဲလို့အဲ့ဒီညကအယက်သမားစိုးပြီးဟာရွှေဒစင်ချောင်းထဲမှာအိမ်တရေကြီးတွေ့တယ်ဆိုပြီးအော်ဟစ်ပြေးလာတဲ့ညဖြစ်နေတယ်။ဒါနဲ့ကျုပ်တို့လည်းအယက်သမားစိုးပြီးအိမ်ကိုသွားဆက်ကြတယ်။အဲ့ဒီမှာရင်စိုးပြီးရဲ့အိမ်ရှိချုံပုတ်ထဲကစင်တုတော်ကိုပြန်တွေ့ရတာပဲ။ဟောဒီမှာတွေ့ပြီဟဲ့အလိုဟာစိုးပြီးအိမ်ရှိမှာတွေ့တယ်။ဟုတ်ပါပါ။ဒီအယက်သမားမူးကျင်အောင်ဆောင်ပြီးခိုးတာနေမှာဗျသူ့မှာအဆက်ရှိမယ်။ကျွန်တော်တို့လည်းအဲ့ဒီညကလှုပ်ရှားမှုရှိရလို့စစ်ကြည့်ပြီးစိုးပြီးအိမ်ကိုရှာကြတာ။ထင်းတဲ့အတိုင်းပဲဒီအယက်သမားကစင်တုတော်တွေခိုးနေတာ ው ဗျအလိုအဲ့ဒီညာကျွန်တော်ကိုယ်တိုင်စိုးပေနောင်လိုက်ခဲ့တာပဲသူတရေကြောင့်လို့ပြေးလာတာကလွဲပြီးတခြားဘာမှမတွေ့ပါဘူးအိုးတခိုးကသူခိုးလာတဲ့ပစ္စည်းကိုခမည်းမင်းအောင်ပြပါမလားဥတော်ပေနဲ့ဂိုင်းဂိုင်းစင်တုတော်တွေလည်းပြန်ရပြီစိုးပေလည်းမိပြီဆိုတော့နောင်စင်တုတော်တွေခိုးဝတ်မခံရအောင်ကျွန်တော်တို့ဂယုဆိုင်ကြမှာဖြစ်မယ်အမှန်ပဲပြောအခုကျုပ်တို့ကျုံတိုင်းရွာဝင်းကျင်မှာရှိတဲ့စီဒီဖျားတွေရဲ့ဌာပနာတော်တွေကိုကျုပ်တို့တွေအဆိုင်ခွဲပြီးစောက်ရှောက်ကြရမယ်။အဲ့တော့တကြီးပါစီယာစီစဉ်ပေးပါ။အလုပ်တော့ရပြီ။ဒီလိုနဲ့ဖျားများကိုထိမ့်သိမ်းစောက်ရှောက်ကြရင်လူစုခွဲကတာဝန်ပေးအပ်လိုက်ပါရင်ကျွန်ုပ်ကစိုးပေထိတ်တုံးခက်ခံရကိုတွားရောက်ပြီး"ဟေးစိုးပေဘယ်နဲ့ဖြစ်ရလဲကွာ။မင်းကိုယ်တလားငါ့ကိုအမှန်တိုင်းပြောစမ်း"စိုးပေကမျက်နှာငယ်လေးနဲ့"အိုးဖျားပီပီကြံ့ပီပီပါ။ကျွန်တော်ကအရက်သွားတော့ပေမဲ့စင်တုတော်ခိုးလာအောင်အတိညာကင်းမဲ့သူမဟုတ်သေးပါဘူး"ဒါကျွန်ုပ်ကိုအယက်သမားတကူးဆိုပြီးအထင်ပြက်လာဖန်တီးထတာပါဆရာတို့ရဲ့ကျွန်ုပ်လဲစိုးပီကိုနှုတ်ဆက်ပြီးပြန်ခဲ့တယ်စင်တုတော်ပြောင်းမှုအယက်သမားစိုးပီချောင်းလယ်မှာထူးဆန်းတဲ့အိမ်ကြီးအတွေးစားတွေကတွေးလီရှိလျားလေပဲကျွန်ုပ်ကကြုံတိုင်းရွာနဲ့မနီမဝိရှိရိုးမတော်အတွင်းရှိဖယားတဆူမှာအဆောင်ကြတယ်ဘိုက်ကလေးကရွာလေပိုင်းဖယားမှာအဆောင်ကြတယ်ဦးမြတ်တာကရွာတောင်ပိုင်းမှာလွမ်းစေတယ်ရွာမြောက်ပိုင်းရှိဖယားမာတော့ကာလသားရယ်တကြီးပါစီကအဆောင်များကိုလှိမ့်လေစစ်စစ်ရတဲ့အဖွဲကောင်းဆောင်မင်းရှောက်ဟိတ်မြင်းမြန်အမတန်ထုံးရိုးအဖွဲအိတ်နေကြပါလားထဆန်းထဆန်းဟိတ်ကောင်းနေဟိုက်လူမိတာမိဟာကမိကင်းဆောက်တယ်လို့များအောက်မိန်နေလားဗျိုးစရတော့အခြေအနေကောင်းလားကောင်းပါရဲ့ဗျာဦးမြတ်တာတို့ဖယားဘက်လည်းရောက်ခဲ့တယ်အေးစစ်စစ်ပါပဲဒီလောက်ကြမ်းတ်နေရင်ဒီမိုးမောင်တို့ဖွဲမခိုးနိုင်ပါဘူးဗျာလာချန်းဟာတိမ်တဆုံနောက်မှာကွင်နေတယ်ဝင်းကျင်ဟာလင်းကျက်မှုမရှိဘူးတရွာလုံးကအိမ်မောကြနေပြီကျွန်ုပ်တို့အဆောင်ကြတဲ့ငါးရက်မြောက်ညဖြစ်ပါတယ်လူစိုးဖို့မုံမောင်တို့ကရောင်လို့ပဲရွာနာကိုတည်ဝင်းပုံမပေါ်ဘူးကျွန်ုပ်ခဏမိလိုက်အောင်မယ်ကျွန်ုပ်လည်းမိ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 နဲ့အိပ်ပျော်မယ်ရှိခိုက်ရွာတောင်ဖျားမှာအတံပလန်တွေစုညံစွာထွက်ပေါ်လာတယ်တခုပြိုးတခုတခုကျွန်ုပ်တို့လည်းအပြေးလွှားပြီးရောက်ခဲ့ကြတယ်လူအုပ်ကြီးကိုတွေ့ရတယ်တခုကမိရှာပြီးထင်ပါတယ်ကျွန်တော်လည်းလူအုပ်ကိုတွန်းဖယ်ပြီးတကူကိုကြည့်လိုက်ရာထူးဆန်းပါတယ်။ဟင်ဘိုက်ဘိုက်ကလေးသူ့ဘာလို့ဖမ်းထားလဲဗျ။တကူလေတကူမိလို့ဖမ်းထားတာ။ဖယားတရက်ကအုံမြတ်တာကဒေါနဲ့မောနဲ့ပြောတယ်။ကျွန်ုပ်ကမိမိနာမည်မိမိမယုံချင်ဘူး။ဗျာဘလို့ခမည်းမဟုတ်တာမစွတ်စွဲနဲ့အုံမြတ်တာကျုပ်တကူမဟုတ်ဘူးဗျ။ဟေးတကူမို့မင်းခိုးချောင်ခိုးဘက်ဖယားစီနာမှာကုန်းကုန်းကွက်ကွက်လုံနေရမဟုတ်လား။လူရိတ်မတင်ကားတာတွေ့လို့ကျွန်တော်လိုက်ချောင်းတာပါ။ဇက်တော့ရာဒီဖျားပြက်နာမှာပျောက်သွားတာဗျမဖြစ်နိုင်တာကွာတို့တွေ့ရမင်းတယောက်ထဲပါတကယ်ပါဆရာတော့ဟိုကောင်ဆက်ကောင်ညာကြီးမင်းကြီးတွေ့ရနဲ့မတင်ကားလို့သူ့သွားအနာကိုလိုက်ခဲတာဒီဖျားပြက်နာကြဒီကောင်ပျောက်သွားရောဗျဟိုအတိတ်မဲ့ဧည့်သည်လေးဆက်ခါလားဒါဆိုရင်ပိုမဖြစ်နိုင်သေးတယ်ကြည်လဲဖြီးပါဘိုက်ကလေးရဥမြတာခမရလွန်လာပြီနော်ဘိုက်ကလေးလွန်မယ်ကဲကဲရန်ဖြစ်နေလို့အကျိုးမရှိဘူးဘိုက်ကလေးညင်းတာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေကျုပ်ကတော့ဆက်ဆစ်စေဖို့ထိတ်တုံးခတ်ထားရအောင်ပါပဲဖိုက်ကလေးကဦးမြတ်တာကိုမကြေမချမ်းဖြစ်လျက်ပသွားရှာတယ်။ကျွန်တော်လည်းတကြီးပါစီအိမ်သွားပြီးအကျိုးချောင်းရှင်းပြကအာမခံရတယ်။တကြီးကျွန်တော်တပည့်ဟာနမေပြတ်မရှိပါဘူး။ဒီတကားတော့ခွန့်လွတ်ပါ။အာမခံပြီးပါကျွန်တော်အာမခံပါတယ်။အေးကွာဖိုက်ကလေးယူသားမှန်းကျွန်တော်သိတယ်။အခုကဦးမြတ်တာကဇွတ်ဆုတ်ဆွဲနေလို့ခတ်နေတာ။လူယူလာဒီမှာပဲရှိမယ်။ပြီးတော့ဆက်ကနောက်လိုက်တယ်ဆိုတာလည်းမခိုင်လုံဘူးကွာ။ဒီကောင်ကအတိတ်မိနေဥစားသူနောက်လိုက်ဖို့ဘာကိစ္စရှိတယ်လဲဆရာတို့ရ။ဘာပဲဖြစ်ဖြစ်ပေါ့လေဒီတကားတော့ခွန့်လို့ပါတကြည်ရဲ့။ဆရာတို့အာမခံရင်တော့ဖြတ်ပါတယ်။တ
ဒီလိုနဲ့တကြီးပါးစရာထိတ်တုံပြီးမှပိုက်ကလေးတက်တာရရခဲ့ပါရဲ့နေနေအောင်ပေါ့ဥမြတာစက်ကောင်ကျွန်တော်မသိငောင်းစရာတော့ညကဒီကောင်ဖျားပြက်နာမှာပျောက်သွားတာစင်တူတော်တွေပျောက်ဆုံးနေတာဒီကောင်ဖြစ်နိုင်တယ်သူဟာမိုးမောင်တို့အဖွဲ့ရလဲဖြစ်ချင်ဖြစ်နေမှာမင်းငွေခင်းအစွဲနဲ့သူမြောက်တစ်ဖက်သက်ဖြစ်မနေပါနဲ့ကွာငွေခင်းကလွယ်ပြီးဘသူမှမမြင်ဘူးကွာကြည့်ကြသေးရပေါ့စရာတော့ရဲ့ဒီလိုနဲ့တညတကောင်ကျော်ချိန်မှာဦးမြတာတို့အဖွဲ့အပြေးလွှားရောက်ရှိလာကြတယ်။ဆရာတွတ်တို့ထပြို့ချောင်းဆက်မှာမတင်ငါစရာပဲ့ထောင်တစီတွေ့လို့လိုက်ကြရအောင်။ဟင်ဟုတ်လား။ဘိုက်ကလေးလာဟဲ့။ဦးမြတာဦးဆောင်ပြီးကျွန်ုပ်တို့ချောင်းဆက်အပြေးလွှားဆင်းခဲ့တယ်။ပဲ့ထောင်ဆက်တန်တပုတ်ပုတ်ကြရတယ်။ပဲ့ထောင်ကလိုက်ရအောင်မှာမှုံဝဝတာမြင်ရတယ်။ပဲ့ထောင်ရှာဟဲ့လိုက်ကြစို့။ကိုတိုင်အင်းရဲ့ပဲ့ထောင်ကိုသွားဆွဲလာကြတယ်။ရှေးမှာပဲ့ထောင်ကိုအမိလိုက်ကြတယ်။မောင်းမဟာမြင်မြန်ပေထောင်နှစ်စင်းလုံးဟာကြုံတိုင်းရွာနဲ့နမိတ်ကိုကြုံလွန်ခဲ့ပြီ။ဟော၊မိလာပြီမိလာပြီ။နီးကပ်လာတော့တကြီးပါစီကအောင်မြင်ထဲဝါတဲ့အတန်ကြီးနဲ့အော်ဟစ်တယ်။ဟေးရှေ့ရကောင်ရက်စံမရရင်နှလုံးပြုတ်နေပြစ်တော်မှာနော်။လွတ်ပုံမပေါ်မှန်းတိတာကတကြောင်ချင်းချောင်းပြင်းရင်ဘာစီလက်ကထိမှန်တက်ကြောင်တိရလို့စိုးရိမ်မိတာကတကြောင်တို့ကြောင့်ဆန့်ရှင်ကိုရှော့ချလိုက်ရမိတော့တကြီးပါစီကတဖက်လေပေါ်လွှာကနေခုန်ကူသွားတယ်။လေဝန်းတွင်းကိုရှာကြည့်ရဘာမှမတွေ့ဘူး။ဟင်ဘာမှလည်းမရှိပါလားဘသူကဘာရှိရပြောလို့လဲဗျခက်တာပဲစမ်းဝရွာမှာအမေနေမကောင်းလို့သွားမလို့ဟောင်းဘလို့လဲဦးမြတ်တာခမ ्या ပြောတော့မတင်ငါဆရာဆိုဟုတ်တယ်လေဆရာတော့ညာချင်းပေထောင်တစည်းနဲ့အလော30မောင်းသွားတာမြင်တော့ကျွန်တော်လည်းတင်ငါမကင်းဖြစ်ရတာပေါ့ဓာတ်တက်မရဘဲရလဲကျွန်တော်ရေဝေကုန်းတန်းရွာကပါအမေအသေးတန်ဖြစ်နေကြလို့အားချင်းထွက်လာတာအေးကွာသွားတော့ကျွန်တော်တို့လည်းပေထောင်လှည့်ပြီးတော့ရွာပြန်ခဲ့ကြပါရဲ့ဒါပေမဲ့ကြုံတန်းရွာရဲ့ကန့်ဆက်ကိုရောက်တော့ဆရာတို့ရေပါသွားပြီပြို့ဟင်ဘာပါလဲလွမ်းစီဒီဖခင်ကစင်တုတော်ရဲ့အခိုးခံလိုက်ရပြီဗျဟေးဘာပဲလို့ဖြစ်တာလဲဗျဆရာတို့တို့ပဲ့ထောင်နေထွက်သွားတော့နောက်ကနေဝင်ခိုးသွားတာပဲပြို့ဟုတ်ပါတယ်ရှင်ဆော့ဆော့အဝဲချောင်းဆက်မှာခွေးတစီစီဟောင်းတန်ကြရပါတယ်ကျမအိမ်ပေါ်ကချောင်းကြည့်တော့လာလာချောင်းလင်မှာအိမ်ကြီးတစ်ဆောင်ပေါ်လာတယ်ရှင်အိမ်တရဲတဲ့ဟဲ့နောက်တရွရွနဲ့ကန်းကိုကပ်ပါလာရောလားကျမလည်းကြောက်ကြောက်နဲ့စောင်းကောင်းပြီးခြုံနေရတယ်ရှင်ဗျာအိမ်တရေကြီးဟုတ်လားဟုတ်တယ်ဗျဇက်တော့ခွေးဟောင်းလုံးလို့ကျွန်တော်နိုးပြီးထွက်လာတော့ချောင်းလင်မှာထူးထူးဆန်းဆန်းအိမ်ကြီးတလုံးတွေ့ရတယ်ဗျာပြီးတော့ပိုထူးဆန်းနာကအဲ့ဒီအိမ်ကြီးဟာရေစီးရအောင်မျောပါမသွားပဲချောင်းအထက်ကိုစံတက်သွားတာအင်းဟုတ်ပြီဒီအိမ်ကြီးနဲ့စင်တုတော်တွေကိုခိုးတင်သွားဖြစ်နေမယ်လိုက်ကြမယ်ပြို့ဘယ်လိုလိုက်မှာလဲဆရာတို့ရအိမ်တရေကြီးစီလေဗျာပြေပောက်ခိုးထုတ်ရောင်းစားဖို့စင်တုတော်ရီခိုးသွားတဲ့လူဆိုးတွေနာအမိလိုက်ကြမှာပေါ့အိုးမဖြစ်နိုင်တာဗျာဟိုလူခမည်းမျက်စီမာတာဖြစ်ပါလိမ့်မယ်ဘင်းနဲ့ကြံ့ကြံ့ဖန်ဖန်ချောင်းလေမှာအိမ်ကြီးကပေါ်လာရမှာလေနစ်မြုပ်သွားမှာပေါ့ဗျာဒါဖြစ်နိုင်တယ်ဦးမြတ်တာဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်အဲ့ဒီအိမ်တရေကြီးနဲ့ကြုံတွေ့ခဲ့ရဘူးလို့ပါပဲမဖြစ်နိုင်တာဗျာဖြစ်နိုင်မဖြစ်နိုင်နောက်မှပြောလာပြို့လိုက်ကြရအောင်ကျွန်တော်ကလောစော်လိုက်တော့ပေထောင်ပေါ်ပြည့်တက်ကြပါရယ်ဦးမြတာကမတက်ချင်တက်ချင်နဲ့လိုက်ပါလာခဲ့တယ်ဆက်ကုံဖွင့်လိုက်ဟဲ့လာရောက်ဟာမှုံပြပြစန်းစားလာမှုအလင်းရောင်ကိုချွေတာနေတယ်မဲမဲတော်တန်းဟာညရဲ့တရုတ်ကိုဖော်ကျူးနေတယ်ရွှေတစင်ချောင်းဟာတော့အကြီးအတွင်ဝင်သွားတယ်လာရောက်ဖြစ်မှန်းစမောင်းနေရတယ်ဝင်းကျင်မှာပေထောင်ဆက်တံမှာတပါတခြားအတံပလန်တွေမကြားရဘူးတနားခတ်မောင်းလိုက်ခဲ့ပြီးနောက်အင်ကြီးကိုမှီလာတယ်အင်ကြီးကတရွရွနဲ့ချောင်းညာကိုစန်းတက်နေတယ်ဟိုမှာပြိုအိမ်တရေဆိုတာကျွန်တော်လဲတေချာအကဲခက်ကြည့်လိုက်တယ်ဟုတ်တယ်ပြိုမှီတော့မယ်တကြီးပါစီကအိမ်ကြီးစီတနက်နဲ့ချိန်လိုက်စဉ်ခမရလက်ထရာတနက်ကိုချလိုက်ပါပါစီကျွန်တော်တို့လဲတန်တော်လှည့်ကြည့်မိတော့ဟင်မိုးမောင်တီပေါ်ဘလို့လို့ရဥမြတာရောဟာဟာဟုတ်ပါဥမြတာတစ်ဖြစ်လဲမိုးမောင်လေဗျာဟင်ဥမြတာကလူစိုးမိုးမောင်ဟုတ်ပါပါစီရှီဟောင်းပစ္စည်းတွေခိုးပြီးနေဆက်ကတဆင်နိုင်ငံသားကိုပို့ရောင်းစားနေတဲ့မိုးမဟာကျုပ်ပေါ့ဗျာမပြည့်ရဘူးလားရုပ်ပြောင်းရုပ်လွဲပညာပါတက်ထားတော့မြစ်တောင်မိုးမောင်မှဘသူသိနိုင်မှာလဲဗျမိုးမောင်မျက်နှာကအရေးပြားတူခေါင်းစော့ပေါ့ဗျာဟင်ဓာတ်ပြတော်ထဲမှာကျွန်ုပ်ကြုံခဲ့ရတဲ့မိုးမောင်ခမရပေါ့အစ်စ်ပေါ့ဗျာကျွန်ုပ်တို့ဟာအံ့ဩလွန်းလို့စက်တေးသိနေကြတယ်ခမရတို့ထင်ထားတဲ့အိမ်တရေကြီးဆိုတာတကယ်တော့ကျိုးမျိုးကြီးဗျာသစ်ဆွေးတွေအထက်ထက်စုပုံထားတဲ့ကျိုးမျိုးကြီးချောင်းထဲမှာမျောလာရအောင်ကျို့တို့တော်ရင်မှစိတ်ကူးရပြီးမော်တော်ဆက်နဲ့ပြန်ထိုင်ထားလိုက်တာပဲအင်းလေတ
ဒေသမှာရှိတဲ့ကျောမျောပေါ်ကအိမ်မျိုးတွေပေါ့ဗျာထင်တာပဲစက်တက်ထားတာဖြစ်မယ်လို့ဟိုတလောကစိတ်များတန်ဆက်လျာဆက်အလုံးလိုက်ပျောက်သွားဒင်းလက်ချက်ကိုဟုတ်ပါဗျာအယက်သမားဆိုးပေအိမ်ရှိချုံထဲမှာရုပ်ပွားတော်ဝတ်ပြီးအကွက်ဆန္ဒလေးကျုပ်ပါပဲဗျာဂိုင်းဂိုင်းကျုပ်လည်းဒီကျောမျောအိမ်ကြီးပေါ်ကရှေးဟောင်းပစ္စည်းယူပြီးတော့နေဆက်ကိုလစ်တော်မယ်ပြောဒီတခါတော့ကျုံတိုင်းရွာကိုပြန်မလာတော့ပါဘူးအချီကြီးရထားပြီလေတခြားမှာပဲနှက်နေတော့မယ်ကဲဖယားတရားသာအာယုံပြုတ်ပြီတော့ဦးမြတာခေါ်မိုးမောင်ကတနတ်နဲ့ကျွန်ုပ်တို့ကိုချိန်ထားလိုက်ပြီထိုစဉ်မထင်မှတ်တဲ့အဖြစ်တစ်ခုဖြစ်ပေါ်လာခဲ့တယ်ခမည်းလက်ထရားတနတ်ကိုချလိုက်ပါမိုးမောင်ဟင်အဲ့လိုပဲထောင်သမားဟာခြောက်လုံးပြုတ်နေချိန်ပြီဦးမြတာကိုအမိန်ပေးနေပြီဟဲ့ကောင်ကြော်ဖြူစံဘာကြောင့်တာလဲကျုပ်ခမည်းတပည့်ကြော်ဖြူစံမဟုတ်ဘူးပြောကျုံတိုင်းရွာအထွက်မှာကြော်ဖြူစံကိုကန့်ချပြီတိတ်တဆိတ်တက်လာတဲ့ဆက်ကလေးဗျာဟင်ဆက်ကဟိုအတိတ်မင်းရဲ့ဆက်ကဟုတ်ပါတယ်ကိုပိုက်ကလေးကျွန်တော်အတိတ်မင်းရဲ့ဆက်ကပါလက်နဲ့ချပါဆိုတာမချသေးဘူးလားဦးမြတာအမီလေးမှအာမနာမြတ်တာတရားခေါင်းပါတဲ့သူမြတ်တာတရားဆိုတာဘာလဲကွာဟင်ဦးမြတာမင်းနေသေးတယ်ကျုပ်ကြည့်ဘူးတွေခမည်းကိုယ်တွေကိုပြစ်ထည့်လိုက်ရမလားဦးမြတာမှမတက်တာလို့လက်နဲ့ချလိုက်ရှာတယ်တကြီးပါစီနဲ့ကျွန်ုပ်လည်းအတီးတီးတနက်မြောင်ကောက်ကန်လိုက်တယ်ထို့စဉ်အိမ်ကြီးပေါ်မှာလှမ်းပြက်ပါတယ်ကျွန်ုပ်တို့လည်းလှေပေါ်မှာဝစ်ချလိုက်ပြီးပြန်လည်ပြက်ခတ်ရတယ်ထိုအခိုက်ဦးမြတာရေထဲကိုဒိုင်ပင်ထိုးဆင်းသွားတယ်ကျွန်ုပ်တို့လှမ်းပြက်လိုက်ပြီးမမီတော့ပါဘူးဆက်သက်ထားလိုက်ပြီးဖြစ်လို့၎င်းအိမ်ကြီးကရေစည်းအတိုင်းပြန်မျောပါနေတယ်ဦးမြတာကရေအောင်မှငုံရှိုးသွားပြီးကျောမျောပေါ်တက်သွားတယ်သူတို့ဆရာမိုးမောင်ကိုကိတ်ဆဲကြခြင်းပဲဆရာမိုးမောင်မြန်မြန်ဒီဘက်ကျွန်ုပ်ဆက်ကနေဘားစီတို့လည်းတဲတဲမဲမဲပြက်ခတ်ကြတယ်။ထို့စဉ်တကြီးဘားစီမုံမုံတုံတုံပြက်လိုက်တဲ့ကြည်စံကဓာတ်စီပုံကိုထိမှန်ပြီးကျောမျောအင်ကြီးစီမှာမီးတောက်မီးရှံကြီးတက်လာတယ်။ဟာမီးတောက်ကြီးပြောလူစိုးတွေကလည်းပြန်ခုခံကြတယ်။ပဝင်းချံမှာလည်းတနတ်တန်တွေနဲ့ကဘာပြက်နေတယ်လို့ပဲ။မီးရောင်အောင်မှာလူစိုးတွေပြေးလွှားနေအောင်တွေ့ရတယ်။မီးတောက်များလာတော့ရေထဲကိုခုံချကြတယ်။ကျွန်ုပ်တို့ဟာကျောမျောကြီးပေါ့မယမကတွေ့တက်ခဲ့ကြတယ်။ရှေးဟောင်းပစ္စည်းများဗုဒ္ဓဆန္ဒတော်များပင့်ပြီးချောင်းတွေကိုပစ်ချကြတယ်။မြ мян လို့เสียတော့အားလုံးပစ်ချပြီးတော့ကျွန်ုပ်တို့လည်းရေပြင်ပေါ်ခုံချလိုက်ကြတယ်။ရေအောင်နဲ့နိုင်တဲ့များနှစ်အောင်ငုတ်ကြတယ်။ပြင်းထန်တဲ့ပောက်ကွဲတန်ကြီးဟာရေအောက်ကိုပဲလာရောက်ရိုက်ခတ်ပါတယ်။ကျွမျောအိမ်ကြီးကမိလောင်ပောက်ကွဲပြီးတော့ဇက်သိမ်းသွားခဲ့ပါတော့တယ်။ကျွန်ုပ်တို့ဟာရွာသားများအကူအညီနဲ့ရှေးဟောင်းပစ္စည်းများဗုဒ္ဓရုပ်ပွားတော်များကိုပြန်စေယူရတယ်။လူစိုးမုံမောင်တို့ကကျောမျောအင်ကြီးပောက်ကွဲတဲ့အချိန်နဲ့တိတ်ဆုံးခဲ့ကြတယ်။ဦးမြတ္တာလူစိုးမုံမောင်နဲ့ဟဲ့ယခုတခါတိခတ်တဲ့တကြီးပါစီအိမ်မှာမောင်းတန်ကနဝင်ပီယံရှိလာပါပြီ။တိကျန်စောနဲ့အပြေးလွှားသွားကြတယ်။တကြီးပါစီအိမ်မှာကကျုံတိုင်းရွာသားများအပြင်ရွာနီးချုပ်ဆက်မှတိကျန်လို့ရောက်လာသူများပါပါကြချေရာချက်ပြဲမကြံစီကားပါရယ်။ဒါအောင်ခွင်ကောင်းယူပြီးမမေသိန်းတို့ကဈေးဆိုင်ပင်ဖွင့်လိုက်သေးတယ်။အကျွေးမထားတော့ပတ်စံမိကြံခဲ့လို့တကြီးပါစီခြံဝင်းအတွဲမှာပြန်လဲရရှိခဲ့တဲ့ရှေးဟောင်းပစ္စည်းများကိုပြတာထားတယ်။အသားတွေကလောက်ထွက်တယ်ဆိုတာဒါပေါ့ဗျာ။လောကမှာကြောင်းတော်ကြွက်တခိုးဆိုတာရှိတယ်ပြို့။ပြီးတော့လူနာမည်နဲ့ဇာတိတာမဆိုင်ဘူးဗျာ။ကျွန်တော်နာမည်မောင်လေးပါ။ဦးမြတ်တာဟာမြတ်တာတရားပြေဝပါစေတော့ရဲ့လို့သူ့မိဘကမှဲ့ပေးခဲ့တာ။နာမည်နဲ့စန့်ကျင်ပြီးကြည်စမ်းလူစုတခိုးဖြစ်နေတယ်။မြတ်တာထားတယ်ပေါ့။ရှေးဟောင်းအမွေနဲ့တွေ့ ਉਹ တိုင်းတစ်ပါးကိုရောင်းစားလို့သူဖြစ်နေတယ်။အရှက်သမားစိုးပေကိုကြည့်တပတာတို့ကြိုက်လို့အရက်တောက်တာလွဲပြီးရှေးဟောင်းပစ္စည်းတွေကိုခိုးဝက်ရှူလောက်အောင်မစိုးပေမမိုက်မဲဘူးမြစ်တာနဲ့စိုးပေနမယ်နဲ့လူတခြားစီပါလားဗျာဟုတ်ပါဟုတ်ပါပြီးတော့မိုးမောင်တို့အဖွဲပြိုကွဲပြီးရှေးဟောင်းအမွေနှစ်တွေပြန်ရတာဟာအရိကဥတ်တွပေနဲ့ဘိုက်ကလေးရဲ့နောက်ဒီမောင်ဆက်ကရဲ့စွမ်းဆောင်ချက်တွေရဲ့ကြောင့်ပါပဲပြောဝေခင်ကပြုံပြုံဘိုက်ကလေးကတိတ်မကြည့်လင်ချင်ပါဘူးပြီးတော့မောင်ဆက်ကခမည်းတော်ကျုပ်တို့ထင်ထားသလိုအတိတ်မင်းဆက်ကမဟုတ်ဘူးပြောမေးချင်အောင်စောင့်နေရဗျ။အိုးထူးစားမှာပဲကိုကိုတွေ့ရဲ့။ကိုင်မောင်ဆက်ကရှင်းပြလိုက်ပါကွယ်။ဟုတ်ကဲ့ကျွန်တော်နာမည်နိုင်သူပါ။ကျွန်တော်ဟာရဲရရှိတူပါ။ကျုံတိုင်းရွာတဝိုက်မှာရှေးဟောင်းပစ္စည်းတွေပျောက်ဆုံးခံနေရတာရဲ့။နာမည်ကြီးနေလူစုမိုးမောင်ကိုထောင်လန်းဖို့ဥပဒ်တံမြင်တဲ့ဒီရွာကိုရောက်လာရှာတာပါ။အဲဒီမှာချောင်းဆက်မှာရေမွန်းပြီးတော့မေးချင်အောင်စောင့်နေတော့ငွေခင်နဲ့တွေ့ရတာပဲ။အတိတ်မေဆက်ကအတိတ်မမေ့ဘူးတဲ့။အယောင်ဆောင်ဆိုတာပါလား။အလွယ်ပါလားသူ့အလုပ်ကပြီးရယ်နော်စုံစားရတာပဲဟဲ့အခုကမထင်မှတ်တဲ့ကိစ္စဖြစ်နေတယ်ဦးမြတ်တာကလူစိုးမိုးမောင်ဖြစ်နေတယ်လူဘဝမှာဒီလိုပဲမထင်မှတ်တာတွေဖြစ်တတ်တယ်အတိတ်မိဆက်ကကြတော့အတိတ်မိကြောင်စောင့်နာတဲ့ဘာပဲဖြစ်ဖြစ်အခုလိုလူစိုးမိုးမောင်ခိုင်းကြီးပြိုကွဲသွားအောင်စွမ်းဆောင်ခဲ့တဲ့
ဆရာများရစာတော့ပြီတပည့်ကျော်ဘိုက်ကလေးနဲ့စကားခေါ်တဲ့ကိုနိုင်သူတို့ကိုကျေးဇူးတင်ပါတယ်ဂုဏ်ပြုပါတယ်အပြန်မှာနိုင်သူတစ်ဖြစ်လဲစကားနဲ့ငွေခင်အတူရှင်တွဲပြန်သွားတော့ဘိုက်ကလေးမှာဒေါသဖြစ်မဆုံးကြံ့ရခဲ့ရတယ်ကျွန်တော်ကနှလုံးပြူတနက်ကိုမိုးမောင်လို့ထမ်းမှပြန်ရလို့ပြောရပါတယ်တင်းမြင့်ကိုဟောက်ပြမယ်လာရောက်မုံမုံတာနေတယ်လူရဲတစ်ခုဟာငွေခင်တို့ချမ်းစီယူမှာကိုကြ
ထိုလူရဲ့ချောင်းခွဲကိုအရောက်မှာတော့ချောင်းခွဲမလူဟာနောက်မှထုံးနေဆိုင်လိုက်ရာအိမ်ပေါ်မှာဆင်းလာသူကအော်ဝေးမအော်နိုင်ပဲလေးကျသွားတယ်။ရိုက်လိုက်သူကတုတ်တုတ်တုတ်နဲ့ပြန်ထွက်သွားတယ်။ရိုက်သူမှာဘိုက်ကလေးဖြတ်ပြီးအရိုက်ခံရသူမှာနိုင်သူပဲ။အော်အချစ်ဒိန်းဒလိမ့်နဲ့ပူးချင်းကကြောက်မက်ဖွယ်ကောင်းလာပါပြီ။ကျွန်ုပ်လည်းမနဲ့စောစောလမ်းလျှောက်ထွက်ရင်ငွေခင်တို့အိမ်မှာလူအုပ်မြင်လို့ဝင်မေးရာညကနိုင်သူကိုလူတရဝင်ရိုက်သွားလို့လေးစရာတော့ဟင်းဟုတ်လားကိုနိုင်သူတော်တော်များသွားလားနိုင်သူကကျွန်ုပ်ကိုပြူးပြီးတော့ကြည့်နေတယ်သူနိုင်သူဘဝကိုအခုမှတကယ်မိသွားပြီစရာတော့အရိုက်ခံရတဲ့ဒဏ်ရာကတော်တော်ပြင်းပုံရှာတယ်အခုမှပဲသူ့ကိုဆက်ကားလို့အမိတကယ်ပြေးရတော့မယ်ဒါဆိုရင်သူမြို့ကိုမပြောင်းတော့ဘူးပေါ့နော်ဒီလိုအတိတ်မိပုံနဲ့ဘေးပြောင်းတော့မှလဲရှင်ကျွန်တော်ဘေးပြောင်းရမှာလေဗျာဒါကျွန်တော်အိမ်ပဲကျွန်တော်သူတို့နဲ့ပဲတသက်လုံးနေမှာငွေခင်တို့သားမိကမျက်နှာဝင်းပါသွားရှာတယ်။ငွေခင်ကလေးမကကောင်ချိုးလေးစက်ကောင်တစ်ဖက်သက်ကြိုက်နေရှာသူပင်ရိုက်တဲ့သူပဲကျေးဇူးတင်ရမလို့ပါလား။ဝင်းရိုက်သွားတဲ့သူကဘာတူလဲ။ဘိုက်ကလေးမလွယ်ပြီးတခြားမဖြစ်နိုင်ဘူး။လက်တံမပြောင်းလားစရာတော့။ဟေးဘိုက်ကလေး။မင်းညာစက်ကောင်ကိုချောင်းရိုက်လိုက်တယ်မဟုတ်လား။ဘိုက်ကလေးကမဖြစ်ဘူး။ငူကြီးလုံနေတယ်။ကျွန်တော်မေးနေရလေ။ကျွန်တော်ဟောက်ဟမ်းမှာဘိုက်ကလေးကလည်းကြောင်ရွဟန်ဖြစ်။ဟောဟုတ်ပါတယ်စရာတော့။ तू ကမြို့ကိုပြန်တော့မှာ။ငွေခင်နဲ့လက်ထပ်ပြီးမြို့ကိုခေါ်သွားတော့မှာဗျ။အဲ तू အတိတ်မိနေငွေခင်ကိုကြိုက်မှာမဟုတ်တော့မဟုတ်လားဆရာတို့ရဲ့။မင်းကိုကြုံမသိ။အခုဒီကောင်ကအတိတ်မိနေပြီဆို။ဒါဆိုကျွန်တော်ငွေခင်နဲ့မျှော်လင့်ချက်ရှိသေးရပါတော့။ခက်တဲ့ကောင်ပဲကွာ။မမီးမဆန်းနဲ့အရန်ရန်တွေလုံနေတာ哦။မင်းကနိုင်သူအကြောင်းကျွန်တော်လောက်မှမသိတာ။နိုင်သူကရန်ကုန်မှာလက်ထပ်မဲ့ဆဲဆဲချက်သူရှိတယ်ကွာ။ तू ပဲကျွန်တော်ကိုပြောတာ။ तू ဟာငွေခင်ကိုညီမလေးလိုပဲချက်တာကွာ။ तू မျိုးပြောင်းရင်မင်္ဂလာဆောင်လာကြဖို့ငွေခင်းနဲ့ကျွန်ုပ်တို့တရွာလုံးကိုတော့ဖိတ်ဖို့စီစဉ်ပြီးပြီဟာမင်းမသိတာအံ့ပါရဲ့ဟင်တကယ်ပြောရလားဆရာတော့ဟာကျွန်ုပ်ဘယ်တော့ကလိန်လဲပြီးပေါက်ကြရပန်တီပြောဘူးလို့လဲဒါပေမဲ့ तू အခုအတိတ်မင်းနေအေးပေါ့အခုမှ तू နိုင်သူဘဝကိုလုံးလုံးမေ့သွားပြီစက္ကဘဝအစစ်ကိုရှောင်နေပြီငွေခင်းနဲ့ပဲတသက်လုံးနေတော့မယ်လို့ပြောနေရဲ့ကွာငွေခင်းကလည်း तू တစ်ဖက်သက်ကြိုက်နေတော့အတိုင်းထက်အလွန်ပေါ့ဗျာဗျာဘိုက်ကလေးရဲ့ဗျာဆိုတဲ့အာမေရိတ်တန်ကြီးဟာကျွန်ုပ်နဲ့သူလက်ပွန်းတတိနေစဉ်ကာလတလျှောက်လုံးမှာသူအတန်ကြီးလောင်ကြေးခွဲဝန်းနေစရာကောင်းတဲ့အတန်မျိုးကျွန်ုပ်တကားမှမကြားခဲ့ဘူးပါဘူး။တခုသောဇလံကလူချမ်းလေးကျွန်တော်ပါလားဆရာတို့ရဲ့ဒီနေ့ကမကောင်းပါလား။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်မတို့ရဲ့ channel ရာနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာဆက်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။